မြတ်စွာဘုရားဟောကြားတော်မူတဲ့တရားဒေသနာတော်တို့ကိုနာယူကြည်ညိုဝင်ရကြတယ်ဒီတော့ဒီနေ့ညတရားနာရောက်ရှိလာရတဲ့ပြည်တော်ကောင်းတော်ကောင်းတို့ကိုဦးဇင်းတို့ဗာတရားဟောမှလည်းဆိုလို့ရှိရင်ကောဋကနိကေသမဝရပါဠိတော်ပိယဝေမာလာရှိတဲ့တရားစနာပပစိတဝတ္ထုလို့တာဏတိမတိရဲ့ကြီးများကောင်းစဉ်ပြီးပြီးတော့မှတ်တမ်းတင်တော်မူခဲ့တဲ့အဲဒီတရားဝတ္ထုကိုကြောင်းပြုပြီးတော့မြတ်စွာဘုရားဟောကြားထားတဲ့တရားဂါထာတော်တွေကိုအခြေခံပြီးတော့နောက်ပြီးတော့ဦးဇင်းတို့ငုတ်တော်ပါဠိတော်စတုကနိဗ္ဗာန်မှာလာရှိတဲ့ပိမသုတ်တံငုတ်တော်ပါဠိတော်ပင်စကနိဗ္ဗာန်မှာလာရှိတဲ့အာကာတဝိနယသုတ်တံအာကာတပฏิဝိနယသုတ်တံဆိုတဲ့ဒီသုတ်တံတွေကိုအခြေခံပြီးတော့စစ်ချင်းမုံချင်းလွတ်မြောက်ခြင်းတရားကောင်းခြင်းတွေပြီးပြီးပြည်တော်တော်တော်ကိုအရင်တော့ဟောပါမယ်လောကကြီးမှာပုထုဇဉ်လူသားတွေဖြစ်တဲ့သူသူကိုယ်ကိုမကင်းနိုင်ကြတဲ့ချစ်ချင်းနဲ့မုံချင်းတရားဒီချစ်ချင်းမုံချင်းနဲ့ပတ်သက်ပြီးတော့ဒီချစ်ချင်းမုံချင်းဆိုတဲ့တရားတွေကဘာကြောင့်ဖြစ်ပေါ်လာတာလဲဒီချစ်ချင်းမုံချင်းတရားတွေဖြစ်လာရင်ဘလို့ဆင်းရဲဒုက္ခတွေကြုံရနိုင်တယ်လေဘလို့မကောင်းကျိုးတွေဆက်ပြီးတော့ဖြစ်ပေါ်လာနိုင်တယ်လေအဲ့လိုချစ်ချင်းနဲ့မုံချင်းတရားရဲ့အကြောင်းအကျိုးတဘာဝတရားလေးတွေတို့တစ်ချက်တော့ဒီချစ်ချင်းမုံချင်းဟာဘာကြောင့်ဖြစ်လာတာလဲဒီချစ်ချင်းမုန်းခြင်းဖြစ်လာရင်ဘလို့ဒုက္ခတွေကြုံရနိုင်တယ်လေအကြောင်းကျိုးတော့အဲ့ဒီချစ်ချင်းမုန်းခြင်းကိုနိမိတ်တဏ္ဍာမှာပေဖြောင်းနိုင်မှတရားလွတ်မြောက်ခြင်းအစစ်ဆိုတာကိုရမယ်ဆိုတာကိုရည်ရွယ်ပြီးတော့ချစ်ချင်းမုန်းခြင်းကနေလွတ်မြောက်အောင်ကြိုးစားနိုင်ကြဖို့ဆိုတဲ့ရည်ရွယ်ခြင်းနဲ့လွတ်မြောက်ခြင်းဆိုတာလေးပါတရားကောင်းခြင်းလေးမှာတည်တာကန္တာတိတန္တဝိဇ္ဇန္တိစေတနတိပိယပိယချစ်ချင်းမုန်းခြင်းကျင်းရတဲ့ပုဂ္ဂိုလ်တွေမှာဘာအနှောင်ပွဲမှမရှိဘူးလွတ်မြောက်တယ်လို့မြတ်စွာဘုရားဟောပါတယ်။ဒါကြောင့်ပြည်တော်ကောင်းတော်မှာတို့ဒီနေ့ညချစ်ချင်းမုန်းခြင်းနဲ့ပတ်သက်ပြီးတော့ချစ်ချင်းမုန်းခြင်းဆိုတဲ့ဒီတရားမျိုးဟာဘာကြောင့်ဖြစ်လာသလဲ။ဒီချစ်ချင်းမုန်းခြင်းဆိုတဲ့တရားတွေဖြစ်လာရင်ဘာတွေဆက်ပြီးတော့အကျိုးရတဲ့အနေနဲ့ဖြစ်လာနိုင်မလဲအကြောင်းအကျိုးပေါ့နော်။အဲ့ဒီချစ်ချင်းမုန်းခြင်းဆိုတဲ့တရားတွေမိမိတဏ္ဍာမှာမရှိအောင်ဒီချစ်ချင်းမုန်းခြင်းကနေလွတ်မြောက်အောင်ဘယ်လိုကြိုးစားအထောက်ကြမလဲဆိုတာလေးတွေဒီနေ့ညနာယူကြည့်ကြည့်ရနော်ဒီတရားဒေသနာတော်မဟောကြားသေးခင်မနာကြသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုရောမြတ်ရဲ့အတန်အေးချမ်းခြေတော်မူတဲ့မဟာကရုဏာကိုဒီစရာတရားတော်စုံမူတိတော်မူမြင်တော်မူတဲ့တပည့်မြတ်ဉာဏ်ဒီဟူသောပညာကိုဒုမဟာကရုဏာကိုပညာကိုနှစ်ပါးစုံလုပ်ခြင်းပြည့်စုံတော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်ကိုယူတည်မြတ်လို့ရှိခိုးပူတော်ကြအောင်စုအလုံးလက်အုပ်ချီမှုပြီးအာယုတည်ရအောင်ကရုဏာတိတလဟရယံပညာပိသောတာဝိယတမောဟဓမ္မအာနရမရလောကကရုဏေတုဝတံဂတိဝိမု ക്തံ ကရုဏာတိတလဟရယမဟာကရုဏာတော်ဖြင့်အိညာတော်ရှင်လုံးလေးရှိတော်မူပါပေထသောပညာပေသောတာဝိယတမောဟဓမ္မအရဟတမေတိဟုသောအယဝလင်းဖြင့်ဝိဇ္ဇာတိဟုသောမိုက်မောင်မှုဖြစ်ပေါ်တော်မူ၏ထသောအာနရမရလောကကရုလူလည်းပြမတ္တဝါနန္ဒတို့၏ကြောက်တိတန်တို့လေကလူပြုရာတဆူရီတော်ဆရာသခင်လည်းဖြစ်တော်မူပါ၏ထသောဂတိဝိမု ക്തံ ဒေဝမနုဿာနေရယနေဒေဝိတတရိစ္ဆာလာယရှိငါတတော်ဂတိဟောမာလိသူတခြင်းခက်တော်မူ၏ထသောဒုက္ကတံတတဝါတို့အားအကျိုးများကြောင့်ဟုတ်မှန်သောစကားကောင်းမူလာမျက်စုတော်မူပါ၏ထသောဘုရားသစ္စာလေးရတရားမြတ်ကိုလက်ပေါ်တင်လာကြရခဲ့လို့ဖြတ်သားခြင်းတဲ့သိမြင်လေကဘုရားရှင်ကိုယ်တော်မြတ်ကြီးကိုမေယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုပြည့်တဲ့ပရမမမောရှုံနာနှပြဖြစ်ကြပါသောဘုရားတပည့်တော်တို့သည်ဝဏေဝနာမှာကာယဝစီမနောချီတဲ့သုံးတိဒေါရပနာမဖြင့်ဒ
ဒုက္ခရောကျိုးလက်ဆောင်ဘောကရှိခိုးဥညုပါဤမြတ်စွာဘုရားဓမ္မပဒပါဠိတော်ပိယဝတ္ထေမှာမြတ်စွာဘုရားဟောတော်မူတဲ့ကာထာတော်လေးတွေရှိတယ်။မာပိယေဟိသမာကိစီအပိယေဟိကုဒ္ဒသနံပိယနာအတ္တတနံဒုက္ခအပိယနေသတတနံမာပိယေဟိသမာကိစီအပိယေဟိကုဒ္ဒသနံပိယေဟိချစ်ခင်မြတ်လို့နှစ်သက်အကုန်သောတတ္တဝါသင်္ခါရတို့နဲ့မာသမာခိစီမပေါင်းဖော်ကြကုန်နဲ့အပိယေဟိမချစ်ခင်မနှစ်သက်အတော်မမြတ်တို့အတော်တတ္တဝါသင်္ခါရတို့နဲ့ကုဒ္ဒသနံတရားတစိညမာသမာခိစီမပေါင်းဖော်ကြကုန်နဲ့ပိယနာချစ်ခင်နှစ်သက်မြတ်တို့အတော်တတ္တဝါသင်္ခါရတို့ကိုအတ္တတနာမတွေ့ရမမြင်ရခြင်းဒီဒုက္ခဆင်းရဲ၏အပိယနာချစ်ခင်နှစ်သက်မြတ်တို့ခြင်းမရှိတဲ့မချစ်ခင်မလေးတဲ့မြတ်တို့အတော်တတ္တဝါသင်္ခါရတို့ကိုတတနာတွေ့ရမြင်ရခြင်းဒီဒုက္ခဆင်းရဲ၏ဒီဟာဒါလေးနဲ့ဆိုပြဟောတာချစ်ခင်တဲ့မြတ်တို့အတော်တတ္တဝါသင်္ခါရတွေနဲ့လည်းမပေါင်းဖော်နေတဲ့မချစ်ခင်မနစ်တဲ့မမြတ်လို့တဲ့မုန်းတီးတဲ့တတ္တဝါသင်္ခါရတို့နဲ့လည်းတရားတစ်စက်မြတ်မပေါင်းဖော်နိုင်တဲ့။ဘာလို့လဲဆိုတော့ချစ်ခင်တဲ့မြတ်လို့တဲ့တတ္တဝါသင်္ခါရတွေကိုမတွေ့ရမမြင်ရလို့ရှိရင်ဆင်းရဲတယ်။မချစ်ခင်မမြတ်လို့မနှစ်အပ်တဲ့တတ္တဝါသင်္ခါရတွေကိုတွေ့ရမြင်ရမယ်ဆိုရင်လည်းဆင်းရဲတယ်။ဒီတော့ဒေတာပေါင်းတော်တို့ချစ်တော်သူတို့နဲ့လည်းမပေါင်းဖော်နဲ့မုန်းတော်သူတို့နဲ့လည်းမပေါင်းဖော်နဲ့ဒါကလည်းပဲချစ်တဲ့စိတ်မုန်းတဲ့စိတ်တွေမရှိမှဒီလိုပြင်းဖြစ်နိုင်တယ်ပေါ့နော်။ဒါကြောင့်မြတ်စွာဘုရားကချစ်တော်သူတို့နဲ့မပေါင်းဖော်နဲ့မုန်းတော်သူတို့နဲ့တရားတစ်စိတ်များမပေါင်းဖော်နဲ့လို့ပြောရတာတော့ပိယနာအတ္တတနာဒုက္ခချစ်တဲ့ပုဂ္ဂိုလ်တွေကိုမတွေ့ရမမြင်ရလို့ရှိရင်ဆင်းရဲဟုတ်လားအပိယနေသတတနာမုန်းတဲ့ပုဂ္ဂိုလ်တွေကိုတွေ့ရမြင်ရရင်လည်းဆင်းရဲဒါကြောင့်မြတ်စွာဘုရားကချစ်တော်တတ္တဝါသင်္ခါရတို့နဲ့လည်းမပေါင်းဖော်နဲ့မုန်းတော်တတ္တဝါသင်္ခါရတို့နဲ့လည်းမပေါင်းဖော်နဲ့ဒီလိုပြောတာအဲ့ဒီမှာဆက်ပြီးဟောတာတဲ့ခါတာလေးကဓမ္မပိယနာတိဓာတပိယပါယောဟိပါပကောကန္တာတေတနာဝိဇန္တိจิตံနတ္တိပိယပိယတသမတို့ကြောင့်ပိယချစ်ချင်းကိုနာကိဓာတမပြုကြကုန်ရပိယပါယောဟိပါပကောချစ်ခင်နှစ်သက်မြတ်လို့အတော်တတ္တဝါသင်္ခါရလုံးနဲ့ကိုယ်ကိုယ်ရခြင်းဒီရုပ်မာဟပိမကောင်းသပိဇေတံခြင်းပုဂ္ဂိုလ်တို့၌ပိယချစ်ချင်းကိုမြင်လို့ပြီးနတ္တိမရှိကြလေဘူးဒေတံတို့ချစ်ချင်းကိုမရှိကြတဲ့တတ္တဝါတို့အားဂန္ဓာအနောင်ဖွဲ့လို့ဒီနဝိဇန္တိမရှိကြလေဘူးဟောဘုရားတို့တရားမှာချစ်ချင်းမုန်းခြင်းဆိုတာမရှိဘူးဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်မှာကံထလို့ဆိုတဲ့အနောက်အဖွဲတွေမရှိဘူးလို့ဆိုရမယ်နော်ဒီကဒါလေးပြန်မြတ်စွာဘုရားကတတ္တမပိယနာကိတတ္တမပိယနာကိဓာထချစ်ချင်းကိုမပြုနဲ့တဲ့ဘာကြောင့်လို့ပိယပါယောဟိပါပကောနော်ချစ်တဲ့အမြတ်လို့တဲ့တတ္တဝါတွေနဲ့ကိုယ်ကိုယ်ရတာဒါမကောင်းဘူးရေတနတ္ထိပိယပုဂ္ဂိုလ်တို့တရားမှာချစ်ချင်းမုန်းချင်းမရှိဘူးဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်မှာဂန္ဓာတေကနာဝိဇ္တိဘာအနှောင်ဖွဲ့မှမရှိဘူးတော့လောကမှာအနှောင်ဖွဲ့ခြင်းပြီးတော့တကယ်လွတ်မြောက်မှုအစစ်ကိုရတဲ့ပုဂ္ဂိုလ်တွေဆိုတာဒီချစ်ချင်းမုန်းချင်းကျင်းပလာရင်ဉာဏ်နိုင်တာပေါ့အဲ့ဒါမျိုးဆိုပြန်ကဒီကထာလေးတွေကိုဘာကြောင့်ဟောတာလဲဆိုတော့ဦးဇင်းတို့စိတ်ဝင်စားကြရလေးပေါ့လက်စော်ပြတဲ့တက်ကနော်ဒီကအချင်းချင်းချစ်ခင်ပြန်လို့ရတယ်။ဒါအမိ3ယောက်ရှိတယ်လို့ဆိုတယ်။နော်။ဒါလေးတယောက်တည်းမွေးတာမိဘနှစ်ပါးကငုံသားမတက်ဖြစ်တယ်။အဲ့ဒါတနည်းတော့အဲ့ဒီသားလေးကမြတ်စွာဘုရားရဲ့တရားတော်ကိုနာရပြီးတော့ရဟန်းကျူးခြင်းစိတ်ပေါ့။အဲ့ဒါနဲ့မိဘတွေကိုခွန်တောင်းနေသူရဟန်းကျူးရရှိတယ်။အဲ့လိုခွန်တောင်းတဲ့ခါကျတော့မိဘတွေကဘယ်လိုမှတင့်ကိုရဟန်းကျူးကိုမပေးနိုင်ဘူး။တရားတို့ရဲ့တူရီတော်သားချင်းရဲ့တို့အတော်သားမျက်စိရောက်ကပြောမခံနိုင်လို့ရှိရဟန်းကျူးကိုမပေးဘူး။ဒါပေမဲ့အဲ့ဒီကလေးက
အဲ့ဒီမိဘတွေမသိအောင်ထွက်ပြေးပြီးတော့ယဟန်ပြုအဲ့လိုယဟန်ပြုတဲ့အခါကျတော့တို့ပြောကြမှာဆိုဖေးဖြစ်တဲ့တခါကြီးကဒီအိမ်မှာငါကောင်းမှမရှိဘူးဆိုလို့ရှိရင်ငါကဒီမှာနေလို့ဘာအကျိုးရှိမှာတော့ဒါကြောင့်မလည်းပဲအာသာကိုအမြဲမပြတ်တွေ့နိုင်မြင်နိုင်ဖို့အတွက်ယဟန်ပြုမရင်ဆိုပြီးတော့ယုံကြည်မှုနဲ့ပြုတဲ့ယဟန်ကိုကိုပေါ့တန်ရောစဉ်ကြောင့်ပြုလို့ရတဲ့ယဟန်အဲ့ဒါတခါကြီးကလည်းယဟန်ဟုတ်တယ်အဲ့ဒါလို့တခါကြီးရောတာရောယဟန်ပြုသွားပြီဆိုတော့ဒီကမာကြီးကတယောက်တည်းပဲကျန်တာအဲ့ဒါဒီကမာကြီးကလည်းငါတယောက်တည်းနေလို့ဘာအကျိုးရှိမှာတော့တခါကြီးလည်းမရှိဘူးတာဖြစ်တဲ့လူလည်းမရှိဘူးဆိုတော့ငါတည်းပဲယဟန်မှပြုမယ်ဆိုပြီးတော့သူကလည်းတန်ရောစဉ်အမြင်တမ်းပြီးတော့ယဟန်မှပြုတယ်အဲ့ဒါလို့ဦးဇင်းတို့တခါကြီးကလည်းယဟန်တာကလည်းယဟန်ဒီကမာကြီးကလည်းဒီခုလေးမှပြုပြီးနေရတယ်အဲ့လိုနေရတဲ့အခါကျတော့သူတို့ကတယောက်ကိုတယောက်အလုံးမတန်ရောစဉ်ကြီးတာဆိုတော့ခွဲခွာပြီးတော့မနေနိုင်ဘူး။သွားရင်လည်းတွဲဟိုလည်းဘယ်နာမှကြည့်လိုက်ဒီသားလေးသာဘာတော့ကပြုတ်ထားတဲ့ယဟန်ကအမြဲတမ်းသူတို့ကရှိနေတယ်။အမြဲတမ်းကြောဆိုတိုင်းနေပြီးတော့အဲ့လိုတွဲမသိတော့အောင်နော်ကျန်တဲ့ယဟန်တွေရဲ့အမြင်မှာဘယ်လိုမှမသိတော့တဲ့အနေအထားမျိုးဖြစ်လာတဲ့အခါကျတော့ယဟန်တွေကတွေ့ရကြတာ။ယဟန်ပြုနေပြီးဒီလောက်တန်ရောစဉ်ကြီးရလားတယောက်ကိုတယောက်မစွန့်နိုင်မခွာရဖြစ်ပြီးတော့မတွေ့ရမမြင်ရမနေနိုင်အောင်ဖြစ်နေတာဒါမကောင်းဘူးဖြစ်ပြီးတော့အဲ့တော့သူတို့ကိုမြတ်စွာဘုရားကြီးခေါ်သွားတယ်။ကိုရောက်တဲ့အခါကျတော့မြတ်စွာဘုရားကလေးစီစစ်တယ်ပေါ့ဒီရန်လေးလျှောက်တဲ့အတိုင်းဒီလိုဟာအမြဲတမ်းတပူတော်တော်ဖြစ်နေတယ်ဆိုတာဟုတ်သလား။အဲ့တော့ဟုတ်တဲ့အကြောင်းမှန်တဲ့အကြောင်းလျှောက်တော့မြတ်စွာဘုရားကယဟန်ဖြစ်နေတဲ့ပုဂ္ဂိုလ်တွေကဒီလိုပြုနေလို့မသိတော့ဘူးဆိုပြီးတော့သောတော်ကကာတာလေးတွေကိုအဲ့ဒီမှာဟောတာဟုတ်လားမာပိယေဟိတမကိစီအပိယေဟိကုရာစန္ဒဖြစ်တဲ့လူတွေနဲ့လည်းမပေါင်းဖော်နဲ့မုန်းတဲ့လူတွေနဲ့လည်းတည်ရန်တစ်စစ်မြန်မပေါင်းဖော်နဲ့အဲ့ဒါဆိုတော့တည်ရန်တစ်စစ်ဆိုတာလေးတောင်ပါလာနော်ဘာလို့လဲဆိုတော့ပိယနာအတ္တတနာဒုက္ခဖြစ်တဲ့လူတွေကိုမမြင်ရတာဆင်းရဲတယ်အပိယနာဒတနာနော်အပိယနာစံဒတနာမဖြစ်တဲ့လူတွေကိုမြင်ရတာလေဆင်းရဲတယ်တသမပိယနာပိယဒါပိယပါရောဟိပါမကောဒါကြောင့်ချစ်ချင်းဆိုတဲ့တရားကိုမသိတဲ့နာမဖြစ်အောင်ကြိုးစားရတယ်ဘာလို့လဲဆိုတော့ချစ်တဲ့အရာတွေနဲ့ကိုယ်ကွဲရတာမကောင်းဘူးဟုတ်လားကန္တာတိတနဝိဇ္ဇံတိဇေတနတ္တိပိယံပိယအရှင်ပုဂ္ဂိုလ်တို့တရားမှာချစ်ချင်းမုန်းခြင်းဆိုတဲ့တရားမရှိဘူးအဲ့လိုချစ်ချင်းမုန်းခြင်းတုတ္တနာမှာမရှိဘူးဆိုရင်တော့တုတ္တနာမှာဘာအနှောင့်အယှက်မှရှိတယ်လို့မဆိုနိုင်ဘူးကန္တာတိတနဝိဇ္ဇံတိနောင်ခွဲတွေလွတ်သွားတယ်အနှောင့်အယှက်ဆိုတဲ့စကားလုံးကိုဝါစားဒါကြီးကျက်သွားတယ်လို့တောင်ခံစားရတယ်နော်ဒါကြောင့်ပိဋကပေါင်းတော်တို့ဘဝမှာမလုံရောက်ခြင်းမရှိကြတာမငြိမ်းချမ်းမှုမရှိကြတာပူလောင်မှုစိတ်ဖိမှုတွေဖြစ်နေတာဘာကြောင့်မလို့မေးရင်ဒီချစ်ချင်းမုန်းခြင်းဆိုတဲ့တရားနှစ်ပါးမကင်းရလို့ဟုတ်လားဒါကြောင့်ပိဋကပေါင်းတော်တို့ဒီချစ်ချင်းမုန်းခြင်းဆိုတဲ့ဒီတရားနှစ်ခုနဲ့ပတ်သက်ပြီးတော့နောက်အကြောင်းနောက်ဘယ်လိုအကျိုးကဘယ်လိုနောက်သူတို့မရှိအောင်ဘယ်လိုလုပ်ရမလဲအစရှိသဖြင့်သူတို့နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကျေကျေပြန့်ပြန့်သိထားမယ်နားလည်ထားမယ်ဆိုရင်အကျိုးမရှိနိုင်ဘူးလားရှိနိုင်တယ်အဲ့ဒါတွေကိုဦးဇင်းတို့ဆက်ပြီးတော့ပြောမယ်နောက်အခုဟောနေတဲ့လူရောတရားကိုနားယူနေတဲ့လူတွေရောချစ်ချင်းမုန်းခြင်းတစ်ခုမှမကင်းရသေးဘူးပေါ့ဟုတ်လားကြိုက်တော့ပြုံမကြိုက်မုန်းနှစ်ထုံးနှစ်ရံသူဆိုတဲ့အတိုင်းနောက်ကိုအလိုဆန္ဒနဲ့ကိုက်ညီလို့ရှိရင်ဒါချစ်ကြတယ်ကိုအလိုဆန္ဒနဲ့မကိုက်ညီလို့ဆိုရင်ဒါမုန်းရတယ်ပေါ့ဟုတ်ရဲ့လားဒီမလိုဒေါသလောဘနဲ့ဘဝရိပ်ယုံကာယုစုံခဲ့ဆိုတဲ့ကိုယ်စိတ်ထဲကလိုတယ်ဆိုရင်ဒါလောဘတရားနဲ့ချစ်ကြတယ်ခင်ရတယ်ကိုယ်စိတ်ထဲကမလိုဆိုရင်ဒေါသတရားနဲ့မုန်းရတယ်ဆက်ဆုပ်ကြတယ်ပေါ့ဒါကြောင့်ပြီးတော့ပေါင်းကျွန်တော်တို့ချစ်ချင်းမုန်းခြင်းနဲ့ပတ်သက်ပြီးတော့ဘုရင်တို့နောက်ထပ်ဆက်ပြီးတော့အကြောင်းအရာ၃မျိုးပြောတယ်အဲ့ဒါကဘာလို့ဆိုတော့ဒီချစ်ချင်းမုန်းခြင်းဒီဘာကြောင့်ဖြစ်လာလဲအကြောင်းတရားရှာကြည့်မယ်ပေါ့နောက်ဒီချစ်ချင်းမုန်းခြင်းတရားတွေဖြစ်လာရင်ဘယ်လိုအကျိုးရလဒ်တွေဆက်ပြီးတော့ဖြစ်လာနိုင်မလဲအကျိုးတရားကိုဆက်ပြီးတော့စူးစမ်းကြည့်မယ်ပေါ့ဟုတ်လားအဲ့ဒီချစ်ချင်းမုန်းခြင်းတရားတွေမဖြစ်အောင်ဘယ်လိုကြိုးစားအထောက်မလဲဒီနေရာချင်းလွတ်မြောက်မှုရှိအောင်ဘယ်လိုကြိုးစားအထောက်မလဲဆိုတဲ့အပိုင်းဘယ်နှမျိုးပြောမှာလို့တောင်းမျိုးဒါချစ်ချင်းမုန်းခြင်းနဲ့ပတ်သက်ပြီးအဲ့တော့ဦးဇင်းတို့ချစ်ချင်းမုန်းခြင်းတရားဟာဘာကြောင့်ဖြစ်ပေါ်လာတာလဲလို့အကြောင်းကိုရှာကြည့်နေဆိုလို့ရှိရင်ဦးဇင်းတို့
တက္ကပညာသုတ်တံဆိုတာရှိတယ်နောက်တရားမင်းကမြတ်စွာဘုရားကိုမေးလို့မြတ်စွာဘုရားဖြေထားတာတွေကိုမှတ်တမ်းတင်ထားတဲ့သုတ်တံတစ်ပုဒ်ပေါ့မငြိမ်းချမ်းသာဘာကြောင့်လဲလို့တရားကောင်းခြင်းတွေပြီးပြီးတော့ဦးဇင်းတို့ဟောထားတာရှိပါတယ်အသေးစိတ်ကလေးဟောတာတက္ကပညာသုတ်တံအဲ့ဒီတက္ကပညာသုတ်တံမှာတရားမင်းကမြတ်စွာဘုရားကိုမေးတာအဲ့လိုမြတ်စွာဘုရားကိုမေးတဲ့မေးခွန်းထဲမှာချစ်ချင်းမုန်းခြင်းဒီဘာကြောင့်ဖြစ်ပါတယ်လဲလို့မြတ်စွာဘုရားကိုမေးတဲ့မေးခွန်းလေးတစ်ခုပါတယ်အဲ့လိုမေးတဲ့အခါကျတော့မြတ်စွာဘုရားကဘယ်လိုဖြေထားတော့ဆိုတော့ချစ်ချင်းမုန်းခြင်းဆိုတဲ့ဒီတရားတစ်ခုဟာအလိုဆန္ဒကြောင့်ဖြစ်တာတဲ့ဘာကြောင့်ဖြစ်တာလဲလို့များအလိုဆန္ဒကြောင့်ဖြစ်တာလေအလိုဆန္ဒကြောင့်ဖြစ်တယ်ဆိုတဲ့နေရာမှာတကယ်ဝင်နားလည်ဖို့တော့လိုပဲဘယ်ပုံရင်းဒီအလိုဆန္ဒကြောင့်ချစ်ချင်းမုန်းခြင်းတွေဖြစ်လာတယ်ဆိုကြပါစို့အလိုဆန္ဒရှိနေကြတဲ့ပုဂ္ဂိုလ်တွေမှာကိုယ့်ရဲ့အလိုဆန္ဒကိုပြည့်ဝစေနိုင်တဲ့အကြောင်းအရာတွေဆိုရင်ကိုချစ်တယ်ကိုယ့်ရဲ့အလိုဆန္ဒကိုမပြည့်ဝစေမဲ့ပြည့်ပြားစေမဲ့အရာမျိုးဆိုရင်ကိုမုန်းတယ်ဟုတ်တယ်မဟုတ်လားကိုချစ်နေတဲ့အရာတွေကကိုယ့်ရဲ့အလိုဆန္ဒကိုပြည့်ဝသွားစေနိုင်တယ်လို့ယုံကြည်ထားတဲ့အရာတွေရဲ့အပေါ်မှာကိုချစ်တာလားပဲဟုတ်တယ်မဟုတ်လားကိုမုန်းတယ်ဆိုတာကတော့ကိုယ့်ရဲ့အလိုဆန္ဒကိုဖြစ်လို့ဖြစ်စီလုပ်တဲ့အရာတွေကိုယ့်ရဲ့အလိုဆန္ဒကိုမပြည့်ဝအောင်နော်အဲ့လိုမျိုးနှောင့်ယှက်တဲ့အရာတွေအတားအဆီးဖြစ်တဲ့အရာတွေဒါတွေကိုကိုမုန်းနေပေါ့တနည်းအားဖြင့်အရင်လိုပြည့်အောင်ပြောရမယ်ဆိုရင်ချစ်တယ်ဆိုတာအလိုဆန္ဒပြည့်သွားရင်ချစ်တာပါပဲမုန်းတယ်ဆိုတာအလိုဆန္ဒမပြည့်ရင်မုန်းသွားတာပါပဲပြည့်ပြီးတော့လေးလေးနက်နက်ကိစ္စကြီးတစ်ခုမဟုတ်ဘူးလို့တော့ဦးရင်းထင်တယ်ကိုယ့်ရဲ့အလိုဆန္ဒပြည့်ရင်ချစ်ကြတယ်ပေါ့ကိုယ့်ရဲ့အလိုဆန္ဒမပြည့်ရင်မုန်းသွားတယ်ပေါ့ဒါကြောင့်ပြည့်တော့ပေါင်းတော်လို့ကိုယ်ကသူများကိုချစ်တယ်မုန်းတယ်ဆိုတာကိုစဉ်းစားဖို့လိုတယ်လို့သူများကကိုယ့်ကိုချစ်တယ်မုန်းတယ်ဆိုတာနဲ့ပတ်သက်ပြီးတော့လည်းစဉ်းစားဖို့လိုတယ်သူများကကိုယ့်ကိုဘာကြောင့်ချစ်နေတာလို့မုန်းနေတာလို့ဆိုရင်သူတို့ရဲ့အလိုဆန္ဒပြည့်လို့ရှင်တယ်သူတို့ရဲ့အလိုဆန္ဒမပြည့်လို့မုန်းတယ်ဟုတ်တယ်မဟုတ်လားအေးဒါကြောင့်ပြည့်တော့ပေါင်းတော်လို့သူများကကိုယ့်ကိုချစ်တယ်ဆိုရင်လည်းအရင်ကြီးတော့မခံစားနိုင်ဘူးလို့ထင်တယ်သူများကကိုယ့်ကိုမုန်းနေဆိုရင်လည်းဒါလည်းပဲအရင်ကြီးမခံစားနိုင်ဘူးလို့ထင်တယ်ဘာကြောင့်လဲဆိုတော့ချစ်တယ်ဆိုတာလည်းသူတို့ရဲ့အလိုဆန္ဒပြည့်လို့ချစ်လိုက်တဲ့ဖြစ်သွားတဲ့ကိစ္စမုန်းတယ်ဆိုတာလည်းသူတို့ရဲ့အလိုဆန္ဒမပြည့်ဝလို့မုန်းသွားတဲ့ကိစ္စကိုကတကယ်ချစ်စရာကောင်းလို့ချစ်တာလည်းဟုတ်ချင်မှဟုတ်မယ်ကိုကတကယ်မုန်းစရာကောင်းလို့မုန်းသွားတာလည်းဟုတ်ချင်မှဟုတ်မယ်ကိုကတော့ဒီတိုင်းပဲဒါပေမဲ့လူတွေကတူတူကိုသူများကကိုချစ်တယ်ဆိုတာကိုသိရရင်အလွန်အမင်းစိတ်ထဲမှာကြည်လို့ပြီးတော့အကြီးအကျယ်ခံစားကြရတယ်ဟုတ်တယ်မဟုတ်လားသူများကကိုမုန်းတယ်ဆိုတာကိုသိရရင်တော့တကယ်ကိုအလွန်အမင်းအကြီးအကျယ်ခံစားကြတာပါပဲ။ဒါချစ်ချင်းမုန်းချင်းနဲ့ပတ်သက်ပြီးတော့ဒါကတော့ဦးဇင်းတို့တွေအလွန်မှတုံ့လှုပ်တယ်လို့ဆိုနိုင်လို့လား။ဒီနေရာမှာဦးဇင်းတို့သူများပေါ်မှာကိုထားတဲ့သဘောထားလို့ဆိုရမယ်။ချစ်ချင်းမုန်းချင်းကိုရှိစေဖို့လိုတယ်လို့ကိုယ့်ကိုယ်သူများကထားတဲ့သဘောထားလို့ဆိုရမယ်။ဒီချစ်ချင်းမုန်းချင်းတွေကိုလည်းရှိစေဖို့မလိုဘူးလား။နော်နေရာတကာမှာကိုချင်းစာကြည့်ကိုရုပ်သူများကိုဘာကြောင့်ချစ်တယ်လဲ။ဘာကြောင့်မုန်းတယ်လဲ။မြတ်စွာဘုရားဟောတဲ့ဒေသနာကတော့မှားတယ်ဆိုတာမရှိဘူးနော်။အလိုဆန္ဒပြည့်ရင်ရှင်တယ်အလိုဆန္ဒမပြည့်ရင်မဟုတ်နဲ့ဒါဟုတ်လားဒါကြောင့်ပြီးတော့တော်တော်လို့ချစ်ချင်းမုန်းခြင်းဘာကြောင့်ဖြစ်တယ်လဲလို့အကြောင်းတရားကိုရှာမှုရှိရင်ဒီတက္ကပညာသုတ်တံရပါလို့တော့တွေ့ရတယ်အလိုဆန္ဒဆိုတဲ့လောဘကိုတော့တွေ့ရတယ်လောဘကသူ့စိတ်တိုင်းကြရင်ရှင်နေပေါ့သူ့စိတ်တိုင်းမကြဘူးဆိုရင်တော့မုန်းလိုက်နေတာပါပဲဟုတ်လားအဲ့တော့ဒီနေရာမှာဦးဇင်းတို့ဘုဒ္ဓတာဖြစ်စေဖို့အတွက်ချစ်ချင်းမုန်းခြင်းဘာကြောင့်ဖြစ်တယ်လဲဆိုတာနဲ့ပတ်သက်ပြီးတော့ဆက်ပြီးတော့ဒေသနာတော်တွေနဲ့အညီနည်းနည်းစဉ်းစားကြည့်ရအောင်။ဦးဇင်းတို့ဒီဘုဒ္ဓဘာသာတော်စတုတ္တလေးပတ်ထဲမှာပေမသုတ်တံဆိုတော့သုတ်တံတစ်ခုရှိတယ်။ပေမဆိုတဲ့ပါဠိစကားလေးကဗမာလိုချစ်ချင်းလို့အဓိပ္ပာယ်ရပါတယ်။ဟုတ်လား။အဲ့ဒီသုတ်တံမှာမြတ်စွာဘုရားကချစ်ချင်းမုန်းခြင်းဘာကြောင့်ဖြစ်တယ်ဆိုရင်ချစ်ချင်းမုန်းခြင်းကြောင့်ဖြစ်တယ်လို့ပြောတာ။မျက်စိနဲ့လည်းပါမလားမသိဘူး။ချစ်ချင်းမုန်းခြင်းတည်ချစ်ချင်းမုန်းခြင်းကိုအကြောင်းခံပြီးတော့ဆက်ပြီးတော့ဖြစ်လာနိုင်တယ်လို့ပြောတာဟုတ်လားချစ်ချင်းမုန်းခြင်းကိုအကြောင်းပြုပြီးတော့နောက်ထပ်ချစ်ချင်းမုန်းခြင်းတွေဆက်ပြီးတော့ဖြစ်လာနိုင်တယ်လို့ပြောတာဟုတ်လားဒီနေရာမှာအရှင်တို့ပြေးတော့ပေါင်းတော်အောင်လို့မြတ်စွာဘုရားကစိတ်ဝင်စားဖို့ဖြစ်အောင်ပြောထားတယ်လို့ပဲဆိုရမလားမသိနော်ဒီနေရာမှာချစ်ချင်းမုန်းခြင်းဖြစ်လာမှုနဲ့ပတ်သက်ပြီးတော့ပြောတော့နော်ချစ်ချင်းတရားကြောင့်ချစ်ချင်းတွေဆက်ဖြစ်နိုင်တယ်ချစ်ချင်းတရားကြောင့်မုန်းခြင်းတွေလည်းဖြစ်လာနိုင်တယ်ချစ်ချင်းကြောင့်ချစ်ချင်းလည်းဖြစ်နိုင်တယ်မုန်းခြင်းလည်းဖြစ်နိုင်တယ်နောက်တစ်ခါမုန်းခြင်းကြောင့်ချစ်ချင်းတရားလည်းဖြစ်နိုင်တယ်
မုံရင်းကြောင့်မုံရင်းတရားတွေလည်းဖြစ်လာနိုင်တယ်ချစ်ချင်းကြောင့်ချစ်ချင်းမုံရင်းဖြစ်နိုင်တယ်မုံရင်းကြောင့်လည်းချစ်ချင်းမုံရင်းဖြစ်နိုင်တယ်အဲ့ဒီမှာဦးဇင်းတို့ချစ်ချင်းကြောင့်ချစ်ချင်းမုံရင်းဘယ်လိုဖြစ်တယ်လဲဆိုရပါစို့ကိုယ်သဘောကျနေတဲ့လူတရားကိုချင်းမြတ်လို့တဲ့ကိုအကောင်းထင်နေတဲ့လူတရားကိုစိတ်ထဲကနှစ်သက်နေတဲ့မေတ္တာရှိတဲ့လူတရားဆိုရပါစို့နော်အဲ့ဒီကိုအကောင်းထင်တဲ့ကိုမေတ္တာရှိတဲ့လူတရားကိုတော်ဝင်ကျင်တာတစ်စုံတစ်ယောက်ကအဲ့ဒီလူသိကောင်းတာပဲလို့သူကောင်းကြောင်းပြောခဲ့တယ်ဆိုရင်အဲ့ဒီလူကကိုကဘာဖြစ်သွားသဘောကျသွားတယ်ဟုတ်တယ်မဟုတ်လားနောက်ကိုချင်းမြတ်လို့တဲ့ပုဂ္ဂိုလ်ရဲ့ကောင်းကြောင်းကိုပြောတဲ့လူကိုကဘာဖြစ်သွားလဲသဘောကျသွားတယ်အဲ့ဒါဘာလို့ဆိုတော့ချစ်ချင်းရောက်ချစ်ချင်းတွေဆက်ပြီးတော့ဖြစ်သွားတာဒါချစ်ချင်းကြောင့်ဖြစ်တဲ့ချစ်ချင်းပေါ့နောက်ချစ်ချင်းကြောင့်ဖြစ်တဲ့မုန်းရင်းရှိတယ်အဲ့ဒါကဘာလို့ဆိုတော့ကိုချင်းမြတ်လို့တဲ့လူကိုအကောင်းထင်တဲ့လူကိုမြတ်လို့တဲ့လူအဲ့ဒီလူကိုတစုံတစ်ယောက်ကမကောင်းကြောင်းပြောလာပြီအဲ့လိုဆိုရင်ဘာဖြစ်လဲအဲ့ဒီလူကိုမုန်းတယ်ကိုချစ်တဲ့လူကိုမကောင်းပြောလို့ကိုအကောင်းထင်တဲ့လူကိုမကောင်းပြောလို့အနည်းအားဖြင့်ကိုအကောင်းထင်ထားတဲ့လူကိုသူကမကောင်းဘူးထင်လို့သူ့ကိုမတင်နိုင်တော့မုန်းလိုက်ဟုတ်ဒါကြောင့်ဒီလိုကောင်းတော့ဒါတွေလောကကြီးမှာတကယ်ဖြစ်နေတာနော်ကိုချစ်တဲ့လူကိုအကောင်းပြောလို့ချစ်တယ်ဆိုတာရှိတယ်ကိုချစ်တဲ့လူကိုမကောင်းပြောလို့မုန်းတယ်ဆိုတာရှိတယ်ဒါကြောင့်ချစ်ချင်းကြောင့်ချစ်ချင်းလည်းဖြစ်တယ်မုန်းခြင်းလည်းဖြစ်တယ်နောက်တစ်ခါမုန်းခြင်းကြောင့်ချစ်ချင်းလည်းဖြစ်တယ်မုန်းခြင်းလည်းဖြစ်တယ်အဲ့ဒါကဘယ်လိုလဲဆိုတော့ဒီလိုတစ်ခါတလေကိုသိမုန်းတဲ့လူတရားကိုမမြင်လို့တဲ့ကိုမနှစ်သက်တဲ့လူတရားဟုတ်လားအဲ့ဒီလူကိုတော်ဝင်ကျင်တာဒီလူကကောင်းတဲ့လူမဟုတ်ဘူးလို့တစုံတစ်ယောက်ကကိုမုန်းတဲ့လူရဲ့မကောင်းကြောင်းကိုပြောလာတယ်အဲ့လိုဆိုရင်ကိုယ်စိတ်ထဲမှာအဲ့ဒီလူကိုသဘောကျသွားကိုယ်နဲ့သဘောတူသွားတာဟုတ်တယ်မဟုတ်လားကိုမုန်းတဲ့လူရဲ့မကောင်းကြောင်းကိုပြောလာရင်အဲ့ဒီလူကိုသဘောကျသွားတယ်ချစ်ခင်သွားတယ်အဲ့ဒါမုန်းခြင်းကြောင့်ဖြစ်လာတဲ့ချစ်ခြင်းဟုတ်လားနောက်တစ်ခါကိုမုန်းနေကိုမမြတ်လို့တဲ့ကိုအကောင်းမထင်တဲ့လူကိုတစုံတစ်ယောက်ကကောင်းတယ်လို့ပြောလာအဲ့လိုဆိုရင်အဲ့ဒီလူကဘာဖြစ်တော့မုန်းတော့မယ်ဟုတ်လားဒါကဘာဆိုမုန်းခြင်းကြောင့်မုန်းခြင်းဖြစ်အဲ့တော့ဒါကမှလို့ဦးဇင်းတို့ပုထုဇဉ်တွေဆိုတာကလောကီမှာရှုပ်ထွေးတယ်လို့ဆိုရပါရှိနော်ချစ်ချင်းကြောင့်ဖြစ်လာတဲ့ချစ်ချင်းတွေရှိတယ်မုန်းခြင်းတွေရှိတယ်မုန်းခြင်းကြောင့်ဖြစ်လာတဲ့ချစ်ချင်းတွေရှိတယ်မုန်းခြင်းတွေရှိတယ်ဒါကြောင့်လောကကြီးမှာလူတွေကဘာတွေတုံးလို့စဉ်းစားကြည့်တယ်ဒီကြိုက်ဆွဲမုန်းဆွဲဟာအလွန်တရာမှရှုပ်ထွေးပွေတယ်လို့ထင်ဟုတ်လားတခါတလေကိုကြိုက်နေတဲ့လူကတကယ်ကောင်းတာဟုတ်ချင်မှဟုတ်ဒါပေမဲ့ကိုကကြိုက်ရစားနဲ့ဆက်ပြီးတော့ကြိုက်နေတယ်ဆိုရပါစို့အော်စရာကောင်းတာကကိုကြိုက်တဲ့လူကိုမကြိုက်ရင်ကိုမုန်းတယ်ကိုကြိုက်တဲ့လူကိုကြိုက်တဲ့လူကိုချစ်တယ်ဟုတ်အဲ့လိုထိဆက်လွယ်ပြီးတော့အများကြီးလောကကြီးမှာချစ်ချင်းမုန်းခြင်းတွေကကျေပြန့်ကုန်တာဘောပေါက်မယ်ထင်ပါတယ်နော်ကိုမကြိုက်တဲ့လူကိုမကြိုက်တဲ့လူကိုချစ်တယ်ကိုမကြိုက်တဲ့လူကိုကြိုက်တဲ့လူကိုမုန်းတယ်ဟုတ်ချစ်ချင်းကြောင့်ဘယ်လိုတရားကိုချစ်လိုက်တာလဲအဲ့ဒါနဲ့ပတ်သက်တဲ့ဆက်ပြီးတော့ချစ်စရာမုန်းစရာတွေအများကြီးဖြစ်ပါတယ်ဘယ်လိုတရားကိုမုန်းလိုက်တာလဲအဲ့ဒါနဲ့ပတ်သက်ပြီးတော့ချစ်စရာမုန်းစရာတွေလည်းအများကြီးဆက်ပြီးတော့ဖြစ်လာဒါကြောင့်လဲဆိုတော့ဒီတုတ်တန်လေးမှာချစ်ချင်းကြောင့်ဖြစ်လာတဲ့ချစ်ချင်းမုန်းခြင်းဆိုတာရှိတယ်မုန်းခြင်းကြောင့်ဖြစ်လာတဲ့ချစ်ချင်းမုန်းခြင်းဆိုတာရှိတယ်လို့အဲ့ဒါလိုဟောပြန်တာဒါကြောင့်ဒီတော့ပေါင်းတော်လို့ဒီချစ်ချင်းမုန်းခြင်းတရားဟာဘာကြောင့်ဖြစ်လဲလို့ဆိုလို့ရှိတယ်ခုပြောရတဲ့တက္ကပညာတုတ်တန်ကောင်းလို့ချက်အရာရဲ့ဒီပိမတုတ်တန်အရာကြီးပြောမယ်ဆိုလို့ရှိရင်အလိုဆန္ဒကြောင့်ဖြစ်တယ်ချစ်ချင်းမုန်းခြင်းကြောင့်ဖြစ်တယ်ချစ်ချင်းမုန်းခြင်းဒီအလိုဆန္ဒကြောင့်ဖြစ်တယ်နောက်တစ်ချက်ကဘာလို့ချစ်ချင်းမုန်းခြင်းကြောင့်ကိုပဲချစ်ချင်းမုန်းခြင်းကြီးဆက်ပြီးတော့ဖြစ်ပြန်တယ်ဟုတ်လားဒါကြောင့်ဒီတော့ပေါင်းတော်လို့ချစ်ချင်းမုန်းခြင်းဘာကြောင့်ဖြစ်လဲလို့အကြောင်းရှာလိုက်တဲ့ခါကျတော့အဲ့ဒီလိုအကြောင်းတရားလေးတွေမတွေ့ရဘူးလားတွေ့ရတယ်ဒါတော့ဦးဇင်းတို့ကဒေသနာတော်မှာတွေ့ရတဲ့ကိုလက်သန်းမိတယ်လားကလေးကိုပြောတာပါဒီရင်လည်းမြတ်စွာဘုရားဟောထားတဲ့ဒေသနာတွေရှိပါလေဦးမယ်ဟုတ်လားသို့တော့ဦးဇင်းတို့ချစ်ချင်းနဲ့ပတ်သက်ပြီးတော့ချစ်ချင်းရဲ့အကြောင်းတရားကိုဒီနေ့တော့ဒီလောက်ပဲပြောမယ်ပေါ့ချစ်ဆက်ပြီးတော့ပြောနေတာကပါတော့ချစ်ချင်းမုန်းခြင်းဖြစ်လာရင်ဘယ်လိုအကျိုးရလဒ်တွေရလာနိုင်မလဲဆိုတာဒုတိယအချက်ချစ်ချင်းမုန်းခြင်းကတော့လူတိုင်းမှာရှိတယ်နော်အဲ့ဒီချစ်ချင်းမုန်းခြင်းဖြစ်လာရင်ဘယ်လိုအကျိုးရလဒ်တွေရလာနိုင်လို့အဲ့ဒါနဲ့ပတ်သက်ပြီးတော့ဦးဇင်းတို့ဆောလောကပြောရတဲ့တက္ကပညာတုတ်တံကိုပဲပြန်ပြီးတော့ပြောရတယ်အဲ့ဒီတက္ကပညာတုတ်တံမှာတရားပင်ကမြတ်စွာဘုရားကိုမေးခဲ့တာလိုမေးတော့ဆိုမြတ်စွာဘုရားတဲ့ဟောဒီလောကမှာရှိတဲ့လူသားတွေနတ်တွေနော်တတ္တဝါတွေကဘေးရန်ကင်းနေကြတယ်
ချမ်းသာတာနေလိုကြတယ်အဲ့လိုဘေးရန်ကင်းကွာချမ်းသာတာနေလိုကြပါရဲ့ခင်နဲ့တကယ်မှာတော့ဘေးရန်တွေတန်တန်နဲ့နေရတယ်မချမ်းသာတာစင်နေရနေနေကြရတယ်နေရတာကချမ်းသာတာနေနေရတာကစင်နေရတယ်နေရတာကဘေးရန်ကင်းဘေးတွေနေနေရတာကဘေးတွေရန်နေနေနေရအဲ့လိုဘေးရန်ကင်းနေမှလည်းဘေးရန်နေနေနေကြရတာဘာကြောင့်လို့မေးရပထမမေးတော့လားအဲ့လိုမေးတော့မြတ်စွာဘုရားကတရားနဲ့ဘေးရန်ကင်းကွာချမ်းသာလိုကြတဲ့တတ္တဝါတွေဘေးရန်တန်တန်ဆင်းရဲခြင်းတန်တန်နဲ့နေနေကြရတာဟာအိတ်တံမရှိရတန်ရုံးစဉ်ကျိုးနဲ့ချောင်းမြောင်းလို့မြတ်စွာဘုရားဖြစ်တတ္တဝါတွေဟာဘေးရန်ကင်းလိုပါနဲ့ဘေးရန်မကင်းပဲနေနေကြရတာဘာလဲဆိုအိတ်တံမရှိရတရားနှစ်ပါးကြောင့်နေကြဟုတ်လားအိတ်တံဆိုတာဘာလို့မနာလိုတာပေါ့နော်မရှိရဆိုတာကဝင်တိုတာတော့မနာလိုတယ်ဆိုတာကအခုတည်းသာသွားတာတနည်းအားဖြင့်ကုလိုကောင်းတာကိုသူများရသွားတာကိုမရှိသေးတဲ့ဘောစိတ်တိုင်းမကြနိုင်တဲ့ဘောမကောင်းတာလည်းမရစေချင်ဘူးပေါ့ဟုတ်လားမနာလိုတဲ့ဘောတော့ဝင်တိုရဲဆိုတာကဘာလဲကိုယ်မှရှိနေတဲ့ကောင်းတာတွေကိုသူများနဲ့မဆက်ဆံလို့မဆက်ဆံစေလိုတဲ့ဘောမမျိုးတဲ့ဝင်တိုရဲဆိုတာတွဲပြီးတော့သုံးတယ်ဟုတ်လားအဲ့ဒီအိတ်တံမရှိရတရားရှင်တရားနှစ်ပါးကြောင့်လောကလူသားတွေဟာချမ်းသာခြင်းပါနဲ့ဆင်းရဲတယ်ဘေးရန်ကင်းခြင်းပါနဲ့ဘေးရန်နေနဲ့နေနေကြရတယ်ဒါလေးကကိုယ်ချင်းရှိတယ်လို့ဆက်ပြီးတော့စဉ်းစားကြည့်ရင်လည်းအရာကပို့ပြီးတော့ရှိနိုင်တယ်ပေါ့နော်လူသားအချင်းချင်းမနာလိုမှုဝန်တုံမှုတွေကိုအကြောင်းပြုပြီးတော့လောကကြီးမှာကုလုံးတွေကရှုပ်ပွက်နေတာတွေအများကြီးရှိဘူးလားရှိတယ်နော်ကိုယ့်ရဲ့စိတ်နှလုံးထဲမှာလည်းဒီမနာလိုမှုဝန်တုံမှုကြောင့်ကုလုံးရတာတွေဆင်းရဲရတာတွေအများကြီးမရှိဘူးလားရှိတာပေါ့ဟုတ်လားဒါကြောင့်မြတ်စွာဘုရားကဘေးရန်ကင်းကွာချမ်းသာစွာနေလိုကြတဲ့တတ္တဝါတွေဘာကြောင့်ဆင်းရဲနေကြတာလဲလို့ပြီးတော့အိတ်တံမရှိရတရားနှစ်ပါးကြောင့်ဖြစ်ဒါနဲ့လည်းဗျာတဲ့အဲ့ဒီအိတ်တံမရှိရတရားနှစ်ပါးကဘာကြောင့်ဖြစ်လာတာလို့ဟောအိတ်တံမရှိရတရားနှစ်ပါးရဲ့အကြောင်းတရားကိုမေးတယ်နော်မေးတဲ့အခါကျတော့မြတ်စွာဘုရားပါပြောဆိုအိတ်တံမရှိရဆိုရင်မနာလိုခြင်းဝင်တို့ခြင်းတရားတွေဟာရှိခြင်းဘုံခြင်းကြောင့်ဖြစ်တာတဲ့ဟောလားဟုတ်လားချစ်ချင်းမုန်းခြင်းကဒီမှာအကြောင်းတရားဖြစ်နေတယ်နော်ချစ်ချင်းမုန်းခြင်းဒီလိုတော့အကြောင်းကြောင့်အိတ်တံမရှိရရင်ဖြစ်လာလေဆိုတာဒီဒေသနာရမသင်ရှားဘူးလားသင်ရှားတယ်ဆိုလိုတာကချစ်ချင်းမုန်းခြင်းဆိုတာဖြစ်လာပြီဆိုတာနဲ့အဲ့ဒါကနာလိုခြင်းဝန်လိုခြင်းတွေဆိုတာကဖြစ်တော့ပါဒါကြောင့်ပြီးတော့ကောင်းတယ်တော့တိတိကျကျစဉ်းစားကြည့်ဒေသနာလေးတွေကစဉ်းစားနားထောင်ရင်တိတ်ရတာရှိတယ်လို့ထင်ဟုတ်လားချစ်ချင်းမုန်းခြင်းရှိလာရင်ဖြစ်လာရင်နာလိုခြင်းဝန်လိုခြင်းဆိုတာဖြစ်လာဆိုတော့ပါဆိုမနာလိုတဲ့စိတ်တွေဝင်တိုတဲ့စိတ်တွေဘာကြောင့်ဖြစ်တော့လို့စိတ်ကြည့်ပါနော်အထူးသဖြင့်မနာလိုတဲ့သဘောဟာဘာကြောင့်ဖြစ်တော့ဆိုရင်မုန်းခြင်းသဘောကြောင့်အဖြစ်များတယ်ပုံမုန်းတဲ့လူတွေအစဉ်ပြေ၎င်းသားတွေဖြစ်နေရဲ့ဆိုရင်စိတ်ထဲမှာအရာကမရှိဘူးခံရခက်တယ်အဲ့တော့ဘာကြောင့်အဲ့ဒီခံရချက်ကိုခံရရမလို့ဆိုဒီမနာလိုမှုဆိုတဲ့အိတ်ကံကနှိမ့်ဆက်လို့ဖြစ်သွားတာကိုကတော့ထင်တာပေါ့ဒီလူဖြစ်နေလို့ငါဆင်းရဲရတာအမှန်ကအဲ့ဒီလူပေါ်မှာကိုကမရှိစိတ်လို့မနာလို့ကိုဆင်းရဲရတာဟုတ်တယ်မို့လားတကယ်လို့ကိုချင်းရဲ့လူတဲ့ပုဂ္ဂိုလ်တွေမှာကြီးပွားမဲ့ချမ်းသာမဲ့အဆင်ပြေမဲ့ဆိုရင်မနာလို့တဲ့အကြောင်းဖြစ်ပြန်ရှိလားမရှိဘူးကိုမုန်းတဲ့လူအဆင်ပြေမှလည်းမနာလို့မှုဆိုတာဖြစ်တယ်အဖြစ်များတာပဲအေးဒါကြောင့်ဘုံရင်းပြီးများတော့ဖြင့်မနာလို့မှုကိုဖြစ်ချင်းကတော့များတော့ဖြင့်ဝန်တိုမှုကိုဖြစ်စေဒါကတော့အလုံးဝထင်ရှားတယ်လို့ထင်ပါတယ်ဟုတ်လားကိုချင်းမြတ်တော့တဲ့အရာတွေနဲ့တဘာလို့သူတွေကိုမဆက်ဆံစေခြင်းဘူးဆိုတာကတော့ပုရုဇဉ်လူသားတွေမှာအကြီးအကျယ်ကိုမရှိဘူးလားရှိတယ်နော်ဒါကြောင့်ဒီကတော့တော်ချစ်ချင်းမုန်းခြင်းဖြစ်လာလို့ရှိရင်အကျိုးရလဒ်အနေနဲ့မနာလိုခြင်းဝန်တိုခြင်းဆိုတဲ့အကျိုးရတဲ့တရားတွေဖြစ်လာတယ်မနာလိုခြင်းဝန်တိုခြင်းတွေဖြစ်ပြီးဆိုရင်တော့သောတော်ကပြောရင်ဘေးကြီးအန္တရာယ်ကြောက်စရာတွေဆိုတာဆက်ပြီးတော့ဖြစ်လာတယ်ပေါ့ဒါကြောင့်ချစ်ချင်းမုန်းခြင်းကြောင့်ဘာတွေဆက်ဖြစ်နိုင်တယ်လဲဆိုတဲ့အကျိုးရလဒ်တိုင်းမှာအတူချုပ်ပြောရမယ်ဆိုရင်ဒီကတ္တပညာသုတ်တန်ရမနာလိုခြင်းဝန်တိုခြင်းမှတည်ဆင်းရဲချမ်းသာခြင်းစီတို့ဆိုပြီးအဲ့ဒီဆိုလိုရလဒ်တွေဟာချစ်ချင်းမုန်းခြင်းကြောင့်ဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ဒါကြောင့်ဒီတော့ဘောတော်တို့ဒါကတက္ကပညာသုတ်တန်အညာပေါ့နော်ဒီတရားတွေကိုအရင်လိုလေ့လာပြီးတော့ပြောမယ်ဆိုလို့ရှိရင်ချစ်ချင်းမုန်းခြင်းကြောင့်ဖြစ်လာတဲ့ဆင်းရဲဒုက္ခတွေဟာအလွန်တရာမှများပြားတယ်လို့ဆိုရတယ်ဆိုရပါစို့ဘုရင်တို့ဓမ္မဝရပါဠိတော်မှာကာထာလေးတစ်ပုဒ်ချစ်ချင်းနဲ့ပတ်သက်ပြီးတော့ဒါတွေဟောထားတာတစ်ပုဒ်ရှိတယ်နော်ဒီကလေးလည်းပဲကြားဖို့ကောင်းကြားဖို့မယ်လို့ထင်ပါတယ်ပေမတော်ဇာယတိသောကောပေမတော်ဇာယတိဘယ
ပေမတော်ဝိပ္ပဗုဒ္ဓတာနတ္တိတောကောကုတောဗယံတဲ့ကထာလေးတစ်ခုရှိတယ်ပေမတော်ချစ်ခင်နှစ်သက်ခြင်းကြောင့်တောကောဆိုးရင်ရင်တို့ဒီစာရည်ဒီဖြစ်လာရတယ်မချစ်ခြင်းကြောင့်ဆိုးရင်ဆိုတာဖြစ်တယ်ပေမတော်ချစ်ခင်ခြင်းကြောင့်ဘေးရန်ဘေးတို့ဒီစာရည်ဒီဖြစ်ကုန်ပြီကြောက်မပေါ်ရန်ဘေးကြောက်เสียရတယ်တရားချင်းအကြောက်တရားတွေဒါတွေကချစ်ခြင်းကြောင့်ဖြစ်လာချစ်ခြင်းကြောင့်ဆိုရင်ဆိုတာဖြစ်တယ်ချစ်ခြင်းကြောင့်ဘေးတွေဆိုတာဖြစ်တယ်ဒါကလက်တွေ့တရားဓမ္မတို့အရင်တို့စဉ်းစားကြည့်မယ်ဆိုရင်ကိုလွယ်လွယ်ကူကူသိနိုင်ပါတယ်ကိုယ်ပေါ်မှာဆိုရင်နေရတာကြောက်နေရတာများသောအားဖြင့်ရှိရတဲ့မျက်တွေ့ရတဲ့အရာတွေနဲ့ပတ်သက်ပြီးတော့ပဲဖြစ်နေကြတာပေါ့ဒီနေရာမှာချစ်ခြင်းဆိုတာကလည်း level ကအကျဉ်းကြီးတယ်နော်ကိုယ်ခန္ဓာကိုယ်ချစ်တာရှိတယ်သူတော်ခန္ဓာကိုယ်ချစ်တာရှိတယ်ပစ္စည်းဥစ္စာတွေအပေါ်မှာချစ်တာရှိတယ်ချစ်ခြင်းဆိုတာက level ကအကျဉ်းကြီးပေါ့ဟုတ်လားအဲ့ဒီချစ်ခင်မျက်နှာနှစ်သက်မှုတွေများရင်များတော့ချစ်ခြင်းကြောင့်ဖြစ်တဲ့ဆွေးနွေးမှုတွေချစ်ခြင်းကြောင့်ဖြစ်တဲ့ဘေးတွေဆိုတာကိုယ်ပေါ်မှာရှိလာမှာပဲဟုတ်လားဒါကြောင့်မြတ်စွာဘုရားကပေမတော်ဝိပ္ပဗုဒ္ဓကချစ်ခြင်းကနေကင်းလွတ်အောင်ကြိုးစားနေတဲ့ပုဂ္ဂိုလ်မကြိုးစားအားထုတ်လို့ချစ်ခြင်းကလွတ်မြောက်မယ်ဆိုလို့ရှိရင်နတ္တိတော်ကိုယ်ပေါ်ဆွေးနွေးခြင်းဆိုတာမရှိနိုင်ဘူးပဲဟုတ်လားကိုတော်ဗျာဘေးဆိုတာလည်းဘယ်မှာရှိပါမလို့လို့မြတ်စွာဘုရားဟောတာနော်တရားပြီးတော့ပေါင်းတော့အဲ့ဒီကထာလေးအမှတ်သားစရာကောင်းချစ်ခြင်းကြောင့်ဆိုရင်ရတယ်ချစ်ခြင်းကြောင့်ဘေးဖြစ်ရတယ်ချစ်ခြင်းကလွတ်မြောက်မယ်ဆိုရင်ဆိုရင်လည်းဖြစ်စရာမရှိဘူးဘေးဆိုတာလည်းဖြစ်စရာမရှိဘူးဟုတ်လားအဲ့တော့ဦးဇင်းတို့ဒီအချက်လေးနဲ့ပတ်သက်ပြီးတော့တရားပါဠိတော်ထဲမှာမှတ်တမ်းတင်ထားတာလေးတစ်ခုရှိတယ်မြတ်စွာဘုရားကာရဝါမှာဦးဇင်းတို့ဥရဝေလာကပ္ပဏိကုံးမှာအရင်သုံးတော့ဗတ္တရကလို့အမည်ရတယ်ဇွာတကြီးတယောက်ကမြတ်စွာဘုရားကြီးရောက်လာတယ်ရောက်လာပြီးတော့မြတ်စွာဘုရားကိုမေးနေပေါ့မြတ်စွာဘုရားတဲ့ဘုရားတပည့်တော်ကိုစင်ရေးဖြစ်ခြင်းစင်ရေးချုပ်ခြင်းကိုဟောကြားတော်မူပါဘုရားတဲ့သူမေးတဲ့မေးခွန်းကအကြီးကြီးပဲနော်စင်ရေးဖြစ်ခြင်းစင်ရေးချုပ်ခြင်းကိုဟောပေးပါတဲ့အဲ့လိုမြတ်စွာဘုရားကိုတောင်းပန်တော့မြတ်စွာဘုရားကတရားကြီးတဲ့အဲ့လိုဆိုလို့ရှိတယ်စင်ရေးဖြစ်ခြင်းစင်ရေးချုပ်ခြင်းနဲ့ပတ်သက်ပြီးတော့တင့်မှာကဟိုအတိတ်ကာလတုန်းကဒီလိုအကြောင်းတွေကြောင့်ဆင်းရဲဖြစ်ခဲ့တယ်ဆင်းရဲချုပ်ခဲ့တယ်လို့အတိတ်ကာလကဖြစ်ရတဲ့ကိုအခြေခံပြီးတော့တင့်ပုံမှာဆင်းရဲဖြစ်ခြင်းဆင်းရဲချုပ်ခြင်းကိုဟုတ်တယ်ဆိုရင်တဲ့ကဒါငကိုယ်တော့ဖြစ်ခဲ့တဲ့ကိစ္စတွေပါဟုတ်ချင်မှဟုတ်မှာပါလို့တင့်ရဲ့စိတ်ထဲမှာဂျုံမားတန်တရားတွေဖြစ်နိုင်တယ်ဟုတ်လားနောက်အနာဂတ်မှာဖြစ်တဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဆင်းရဲဖြစ်ခြင်းဆင်းရဲချုပ်ခြင်းကိုဟုတ်ခဲ့တယ်ဆိုရင်လည်းတင့်ရဲ့စိတ်ထဲမှာဒါကနောက်ကျမှဖြစ်တဲ့ကိစ္စဆိုတော့ဟုတ်ချင်မှဟုတ်မှာပါလို့တန်တရားဝင်နိုင်တယ်ဒါကြောင့်တင့်ကိုအတိတ်ကာလနဲ့ပတ်သက်ပြီးတော့အနာဂတ်ကာလနဲ့ပတ်သက်ပြီးတော့ဆင်းရဲဖြစ်ခြင်းဆင်းရဲချုပ်ခြင်းကိုငါမဟောဘူးတဲ့အခုလုံးလုံးစင်ဟုတ်လားဒီနားမှာထိုင်နေတဲ့တင့်ကိုဒီနားမှာထိုင်နေတဲ့ငါလားတဲ့ဟောမြတ်စွာဘုရားသုံးလုံးထားပါနော်အခုလုံးလုံးစင်ဒီနားမှာထိုင်နေတဲ့ငါဒီနားမှာထိုင်နေတဲ့တင့်ထိုင်ရမထဆင်းရဲဘာကြောင့်ဖြစ်တယ်ဆင်းရဲဘာကြောင့်ချုပ်တယ်ဆိုတာကိုထိုင်ရမထသိအောင်ငါပြောနေတယ်ဘယ်လောက်ရှင်းလာတယ်ကောင်းတဲ့ပြောချက်နော်ဒီကာလကိုအကြောင်းပြုပြီးတော့လည်းဆင်းရဲဖြစ်ခြင်းချုပ်ခြင်းကိုမဟောနာဂကာလနဲ့ပတ်သက်ပြီးတော့လည်းဆင်းရဲဖြစ်ခြင်းချုပ်ခြင်းကိုသူမဟောဘူးတဲ့မြတ်စွာဘုရားခုလောလောဆယ်ထိုင်နေတဲ့သိရှိမှထိုင်နေတဲ့ငါကဒီနားမှာထိုင်နေတဲ့တင့်ကိုဆင်းရဲဖြစ်ခြင်းချုပ်ခြင်းကိုဟောမယ်အဲ့ဒါတင့်ကိုငါနေနေတဲ့တင်ချိုက်တဲ့လိုသဘောကျတယ်လို့ဖြေပါတဲ့မြတ်စွာဘုရားဟောဒီဥရဝေလာကပ္ပဏိကုံးမှာတစုံတယောက်ဒုက္ခရောက်လို့တစုံတယောက်ဆင်းရဲလို့အကြီးအကျယ်ဆင်းရဲလို့တဲ့ဒုက္ခရောက်เสียဖြစ်နိုင်တဲ့တစုံတယောက်သောပုဂ္ဂိုလ်ဒီဥရဝေလာကပ္ပမှာရှိသလားတဲ့အဲ့လိုမေးတဲ့အခါကျတော့ဇောရကြီးကရှိပါလေဗျာတဲ့တစုံတယောက်ဒုက္ခရောက်လို့ဘုရားတပည့်တော်ဒုက္ခရောက်သွားနိုင်တဲ့အဲ့ဒီလိုတစုံတယောက်တွေအများကြီးရှိတယ်တဲ့ဒီဥရဝေလာကပ္ပတွေမှာဒါဖြစ်ရင်တစုံတယောက်ဒုက္ခရောက်လို့တင့်မှာဒုက္ခရောက်เสียမရှိတဲ့အဲ့လိုတစုံတယောက်ပေါ်ရှိသလားတဲ့အဲ့လိုလူတွေလည်းရှိတယ်တဲ့သူတို့ဘလောက်ပဲဒုက္ခရောက်ရောက်ဒီလိုဘာမှစိတ်ဆင်းရဲရမလို့တဲ့ဒုက္ခရောက်เสียမလို့တဲ့နော်အဲ့လိုလူမျိုးတွေလည်းအများကြီးရှိပါလေတဲ့ဥရဝေလာကပ္ပမှာအဲ့လိုဆိုရင်တခါကြီးတင့်ကုန်မှာမေးပါဦးပဲဒီကြုံတယောက်ဒုက္ခရောက်ရင်တော့သင်ဆင်းရတယ်ဒီကြုံတယောက်ဒုက္ခရောက်ရင်တော့သင်ဆင်းရဘူးဟုတ်လားအဲ့ဒီလိုဖြစ်တာအကြောင်းတရားကဘာလဲတဲ့ဟိုသူ့ကိုပဲပြန်နေတာနော်တစုံတယောက်ဒုက္ခရောက်ရင်တော့သူဆင်းရဲရတယ်ဒီတစုံတယောက်ဒုက္ခရောက်ရင်တော့သူမဆင်းရဲရဒီလိုဘာကြောင့်ဖြစ်ရတာလို့တဲ့အဲ့လိုမေးတဲ့အခါကျတော့ဒကာကြီးကစဉ်းစားပြီးဖြေတယ်မြတ်စွာဘုရားတဲ့ဒီဥရဝေလာကပ္ပထဲမှာတချို့ပုံမှာရေတော်တန်ရုံးနေရှိတယ်ခင်ဗျမှုရှိတယ်ရင်းနှီးမှုညံ့နှုံးမှုရှိတယ်
အဲ့ဒီလိုလူတွေဒုက္ခရောက်မယ်ဆင်းရဲတယ်ဆိုရင်တော့တတိတော့ဒုက္ခရောက်နိုင်တယ်ဟုတ်လားဒါပေမဲ့တချို့လူတွေကြတော့တတိတော့တန်ရုံးစဉ်ရှိတာရှိခဲ့တာမြန်လို့တာဘာမှမရှိဘူးတချို့ဆိုရင်ရှိမှန်းတော့မှမသိဘူးပေါ့အဲ့လိုလူတွေဒုက္ခရောက်မယ်ဆိုရင်တော့တတိတော့ဘာမှဒုက္ခရောက်စရာအကြောင်းမရှိဘူးတဲ့ဘာလို့အဲ့လိုဖြစ်ရနော်ဒါပိဋကပေါင်းတော်တို့ရိုးရိုးလေးပါဟုတ်လားဒါကြောင့်တရားမတို့ဦးရင်တို့မှလည်းပဲနောက်တစ်စုံတစ်ယောက်ဒုက္ခရောက်လို့ကိုယ်မှဒုက္ခရောက်เสียအကြောင်းရှိတယ်အဲ့လိုတစ်စုံတစ်ယောက်တွေအများကြီးရှိတယ်တစ်စုံတစ်ယောက်ဒုက္ခရောက်လို့ကိုယ်မှဒုက္ခရောက်သွားเสียအကြောင်းမရှိတယ်အဲ့လိုတစ်စုံတစ်ယောက်တွေလည်းအများကြီးရှိတယ်ဟုတ်လားဘာကြောင့်ကိုယ်မှဒုက္ခဖြစ်လာလဲဘာကြောင့်ကိုယ်မှဒုက္ခမဖြစ်တာလဲဟောအဖြေကဘယ်လိုပေါ်သွားဆိုရှစ်ခင်ဖြစ်တဲ့ဉာဏ်လုံးမှုဆိုတာအဖြေကပေါ်သွားတယ်ရှစ်ခင်ဖြစ်တဲ့ဉာဏ်လုံးမှုရှိတဲ့ပုဂ္ဂိုလ်တွေရဲ့အပေါ်မှာဒါတို့ဒုက္ခရင်ကိုဒုက္ခရောက်ရှစ်ခင်ဉာဏ်လုံးမြင့်တဲ့မှုမရှိတဲ့ပုဂ္ဂိုလ်တွေရဲ့အပေါ်မှာသူတို့ဒုက္ခရောက်ရင်ကိုဒုက္ခရောက်ခြင်းကြောင့်မရှိအဲ့တော့မြတ်စွာဘုရားကဘာပြောလို့ဆိုတခါကြီးအဲ့လိုဆိုရင်ဒုက္ခဖြစ်ခြင်းဒုက္ခချုပ်ခြင်းနဲ့ပတ်သက်ပြီးတော့အဲ့ဒီအကြောင်းတရားကိုသင်ကိုယ်တိုင်လည်းရှိပြီးပြီတဲ့မြတ်စွာဘုရားဒေသနာရမှာဘလို့ကျွမ်းကျင်တယ်ဆိုတာစဉ်းစားတော့ဒုက္ခဖြစ်ခြင်းဒုက္ခချုပ်ခြင်းကိုပါတယ်လို့သင်ကိုယ်တိုင်လည်းရှိပြီးပြီတဲ့ဒါကြောင့်မို့လို့အတိတ်ကာလတုန်းကဖြစ်ခဲ့တဲ့နေရာတော့ဒုက္ခတွေဟာဒီဖြစ်ခင်ဖြစ်တဲ့ဉာဏ်မှုကြောင့်ဖြစ်တယ်လို့သင်မှတ်ရတယ်။နောက်အနာဂတ်မှာဖြစ်တဲ့နေရာတော့ဆင်းရဲဒုက္ခတွေလည်းဒီဖြစ်ခင်ဖြစ်တဲ့ဉာဏ်မှုကြောင့်ဖြစ်တယ်လို့သင်မှတ်ရတယ်။ခုလိုလိုဆယ်ဖြစ်နေတဲ့ဆင်းရဲဒုက္ခတွေကလည်းဖြစ်ခင်ဉာဏ်မှုဖြစ်တဲ့မှုကြောင့်ဖြစ်တာလို့သင်အမှန်တိုင်းသိရတယ်တဲ့။အဲ့လိုမျိုးမြတ်စွာဘုရားကအမိန့်ရှိတော်တရားကြီးကတကယ်ကိုတအံတော်နဲ့သူသဘောကျသွားတယ်။ဝမ်းမြောက်ဝမ်းသာနဲ့မပြောလို့ဆိုတော့မြတ်စွာဘုရားတဲ့ဖြစ်ခင်ဖြစ်တဲ့ဉာဏ်မှုကြောင့်ဆင်းရဲဒုက္ခဖြစ်ရတယ်ဖြစ်ခင်ဖြစ်တဲ့ဉာဏ်မှုမရှိလို့ဆင်းရဲဒုက္ခချုပ်ရတယ်ဆိုတဲ့စကားဟာအလုံးမကောင်းမွန်မှန်ကန်တဲ့စကားပါတဲ့။ဘာဖြစ်လို့လဲဆိုတော့တတိတော်မှာအလွန်ချစ်ရတဲ့ရှိရဝါတိဆိုတဲ့တငယ်လေးတစ်ယောက်ရှိတယ်။သူ့ရဲ့သားလည်းဖြစ်ချင်းချင်းနဲ့မြေးလည်းဖြစ်ချင်းချင်းနဲ့ပေါ့နော်။အဲ့ဒီရှိရဝါတိကမြို့ပြင်ထဲမှာနေနေများတယ်။အဲ့တော့မနေ့မင်းလာလို့ဆိုလို့ရှိရင်ဒီရှိရဝါတိနေမှာကောင်းရင်လားချင်းချင်းသားသားမှရှိရလားဆိုပြီးတော့သူ့ရဲ့အခန်းရှိတရားကိုသိရအောင်သူအမြဲတမ်းလှုပ်ရတယ်။ဟုတ်လားအဲ့ဒီအခန်းရှိတရားကိုလွတ်လိုက်တယ်အဲ့ဒီလူပြန်မလာမချင်းတတိတော်မှာစိတ်မချလက်မချဖြစ်ပြီးတော့စိုးရိမ်နေရတယ်ပူပန်နေရတယ်ဒါကြောင့်မို့လို့ချစ်ခင်တဲ့ဉာဏ်လုံးချင်းကြောင့်စိုးရိမ်မှုဆင်းရဲမှုတွေဖြစ်ရတယ်ဆိုတာအလုံးမအမှန်ပြန်တယ်ဆိုတာကိုသူ့ရဲ့လက်တွေ့လေးကိုပြောပြီးတော့သူကထောက်ခံနေတယ်ဟုတ်လားဒါကြောင့်ပြတဲ့ပေါ်တော်ကတော့ထိုင်ရမထသိနိုင်တယ်လို့မြတ်စွာဘုရားပြောတာလေဆင်းရဲဖြစ်ခြင်းဆင်းရဲချုပ်ခြင်းဟုတ်တယ်မဟုတ်လားဘာကြောင့်ဆင်းရဲတွေဖြစ်နေတာချစ်ခင်ဖြစ်တဲ့ဉာဏ်လုံးကိုနော်တရားကိုကောင်းရင်လောဘဟုတ်လားလောဘဆိုတာသူရဲ့ကိစ္စလို့လည်းအမြင်ရတယ်မဟုတ်လားချစ်တဲ့နေရာတော့ဒုက္ခတွေကဒီလောဘကြောင့်ဖြစ်နေတာပဲလေဟုတ်လားဒါကြောင့်ပြတဲ့ကောင်းတယ်လို့ချစ်ချင်းဆိုတဲ့တရားတွေတော့ဆိုရင်မှုပူလောင်မှုဟုတ်လားဘေးအန္တရာယ်အမျိုးမျိုးကိုဒါဖန်တီးနေဆိုတာမထင်ရှားဘူးလားထင်ရှားတယ်ဒါချစ်ချင်းကြောင့်ဖြစ်လာတဲ့နောက်ဆက်တွဲအကျိုးရတဲ့တွေပေါ့ဆိုတော့ပြောရတာတော့ပိဋကမစ္စည်းရကိုပြောတယ်နော်ခုဒါကအတိတ်တုတ်တန်လေးတွေမှာပြောထားတာလေးကိုအရင်ကထည့်သွင်းပြီးပြောတာပေါ့အဲ့တော့ဘုံကြီးကြောင့်ဖြစ်လာတဲ့ဆင်းရဲဒုက္ခကတော့ဘယ်လိုလဲသူကပို့လို့တော့ကြောက်စရာကောဒီဘုံကြီးကိုအခြေခံပြီးတော့လောကကြီးမှာရဲစက်မှုတွေကောက်ကျင်မှုတွေတရားဝမနာကအင်မတန်ကြီးမားတဲ့ဒုက္ခတွေကိုဖန်တီးနေကြတာလည်းမရှိဘူးလားရှိနော်ဒီဘုံကြီးကိုအခြေခံပြီးတော့အချင်းချင်းဒုက္ခပေးရတာမုံဒီနေတဲ့ကာယကံရှင်ကိုယ်တိုင်လည်းဆင်းရဲတယ်လို့အမုန်းကြီးခံရတဲ့ပုဂ္ဂိုလ်မှလည်းဆင်းရဲအောင်လုပ်ကြတဲ့အတွက်ကြောင့်ဒုက္ခရောက်ကြရတယ်ဒီနေရာမှာမုန်းနေဆိုတဲ့တရားမုန်းတဲ့ပုဂ္ဂိုလ်မှလည်းမတတ်တာမုန်းခံရတဲ့ပုဂ္ဂိုလ်မှလည်းအခါတရံမှာမတတ်တာသူကဒုက္ခပေးနေရှင်ဒါဒုက္ခရောက်နေတာပေါ့ဟုတ်တယ်ဟုတ်လားအေးမုန်းနေတဲ့ပုဂ္ဂိုလ်ရဲ့ကာယကံရှင်ကိုယ်တိုင်မှာတော့နော်နောင်လာရစရာအလုပ်တွေနောင်လာရစရာအကျိုးတွေမဒီလိုအလုပ်ဒီအကျိုးတွေကိုလုံးမိပြောမိပြီးတော့တစ်ချိန်မှာအကြီးအကျယ်နောင်လာနဲ့ပူပန်ရတဲ့ဒီဆင်းရဲရတဲ့ဒါကြောင့်လေးလည်းပေါင်းတော်အောင်လို့တစုံတစ်ယောက်ပေါ်မှာမုန်းနေဆိုလို့ရှိရင်အဲ့ဒါနောင်တရစရာဖြစ်တဲ့တင်ဆိုတာကိုသတိထားရမယ်သူ့ပေါ်မှာကိုကအကောင်းတိုင်းမသိတော်တာတွေကိုလုံးမိနဲ့ပြောမိနေဆိုရင်ကိုလွတ်ထားတဲ့ကိုယ်ကာယကကိုပြောထားတဲ့ကိုယ်ဝစီကဘယ်ကိုမှသွားမှာမဟုတ်ဘူးနော်ကိုယ်ကာယကကိုယ်ထံကြံပဲ့တင်အတန်နဲ့မလွဲတစ်ထက်သေးတဲ့ဟုတ်လားကိုယ်ဝစီကကိုယ်ထံပြန်ပဲ့တင်တဲ့နဲ့မလွဲတစ်ထက်သေးတယ်ဒါကြောင့်မုံမြင်းပြီးကာယကံရှင်ကိုနောင်တတရားတွေနဲ့အကြီးကြီးပူပန်ရစေတဲ့အဲ့ဒီမုံနာတွေကိုအကောင့်ထဲပေါ်ကြတယ်ဆိုရင်တော့မုံခံရတဲ့တတ္တဝါတွေဒီမှာလည်းအကြီးကြီးရှင်းရတယ်
ဟုတ်လားဒါကြောင့်ပြည့်တဲ့ပေါင်းလို့မုံရင်းဆိုတာလည်းပဲကျမပွင့်ရကောင်းတယ်နော်တချို့တကယ်မုံမီဆိုတော့ဒီတဘောကလည်းမကဘဲနဲ့တရားဆက်ဆက်ဒုက္ခပေးကြတာဆင်းရဲစေကြတာလည်းမရှိဘူးလားရှင်နော်တနေ့မွေးရင်ကြာစားရင်နောက်ဆက်လက်လေးပြောရမယ်ဆိုတော့ကောင်းမှာပေါ့ဟုတ်လားတိုးတော်လည်းပဲဒါတွေကလူတိုင်းသိနေတာဆိုတော့ကိုယ့်အကိုစဉ်းစားရှင်းရင်ပြီးလို့ကြည့်ရင်လည်းမသိနိုင်ဘူးလားသိနိုင်ဒါကြောင့်ပြည့်တဲ့ပေါင်းတော်လို့အမုန်းတရားတွေဆိုတာလည်းပဲတကယ်မှပူပါနဲ့ခါပြီးတယ်ဆိုတာထင်ရှားပါတယ်ဒါကြောင့်ချစ်ချင်းဘာကြောင့်ဖြစ်တယ်ဆိုတဲ့အကြောင်းတရားဆိုတော့ပြောရပြီဟုတ်လားချစ်ချင်းဆိုတာအလိုဆန္ဒကြောင့်ဖြစ်တယ်ချစ်ချင်းမုန်းရင်းကြောင့်လည်းဖြစ်တယ်ဟုတ်လားခုပြောလိုက်တာကဘာလို့ချစ်ချင်းကြောင့်ဖြစ်လာတဲ့အကျိုးရလဒ်ချစ်ချင်းမုန်းရင်းရဲ့အကျိုးတရားပေါ့ချစ်ချင်းမုန်းရင်းရဲ့အကျိုးတရားကိုဦးဇင်းတို့တက္ကပညာသုတ်တန်ရဘယ်လိုပြောရတော့အိတ်တာမရှိရကိုဖြစ်စေတယ်ချစ်ချင်းမုန်းရင်းဒီဘာကိုဖြစ်စေတယ်အိတ်တာမရှိရကိုဖြစ်စေတယ်အိတ်တာမရှိရပြီးဘေးရန်နေအန္တရာယ်ကိုဖန်တီးလိုက်တယ်ဟုတ်ရဲ့လားဒီနောက်တစ်ချက်ကဘာပြောလို့ချစ်ချင်းဒီစိုးရိမ်နေပူလောင်ခြင်းကြောက်ကြခြင်းတွေကိုဖြစ်စေလိုက်တယ်ဆင်းရဲဒုက္ခများစွာကိုဖန်တီးနေမုန်းရင်းနေလည်းပဲပူလောင်မှုတွေဆင်းရဲမှုတွေခါးသိမှုတွေကိုအများကြီးဖန်တီးနိုင်တယ်ချစ်ချင်းမုန်းရင်းအကျိုးတရားတွေကိုနော်ဒါမှမဟုတ်ရင်တို့ပြောရဆိုရင်ကိုယ်နိုင်ကိုရမရှိဒါနဲ့ဦးဇင်းကဘာဆက်ပြီးတော့ပြောရင်လို့ချစ်ချင်းမုန်းရင်းကြောင့်ဖြစ်လာတဲ့ဆင်းရဲဒုက္ခတွေကိုအခြေခံမပြောတာတော့ဆိုတော့ဒီလောက်ဆိုးတဲ့ချစ်ချင်းမုန်းရင်းကိုဘယ်လိုပေးရှားမလဲဆိုတဲ့ဒီလမ်းပိုင်းလေးကိုပြောချင်နေသေးလို့ဟုတ်လားချစ်ချင်းမုန်းရင်းရဲ့အကြောင်းအကျိုးသဘောကိုဒီလောက်နဲ့ဦးဇင်းတို့ကရှင်းလိုက်တာပေါ့ဟုတ်လားဒီဘာဆက်ပြောမလို့ချစ်ချင်းမုန်းရင်းကိုဖေးနိုင်အောင်ဘယ်လိုကြိုးစားမလဲဒီနေရာချင်းချစ်ချင်းမုန်းရင်းကလွတ်မြောက်အောင်ဘယ်လိုအထောက်ကြမလဲဒါလေးဟုတ်လားအဲ့တော့ဒီနေရာမှာဦးဇင်းတို့ချစ်ချင်းမုန်းရင်းကလွတ်မြောက်ခြင်းရဲ့ဆိုရင်ချစ်ချင်းမုန်းရင်းရဲ့အကြောင်းတရားကိုဖေးရှားလိုက်ဖို့ပါပဲချစ်ချင်းမုန်းရင်းရဲ့အကြောင်းတရားကိုဆိုတော့တက္ကပညာသုတ်တန်ရဒီတဲ့ဘလို့မှတ်ခဲ့တယ်အလိုဆန္ဒလို့မှတ်ခဲ့ရတယ်နော်အလိုဆန္ဒကြည့်ရင်ရှင်းတယ်အလိုဆန္ဒမကြည့်ရင်ဟုတ်တယ်အဲ့လိုဆိုရင်ချစ်ချင်းမုန်းရင်းမရှိခြင်းဘူးဆိုရင်ဒီအလိုဆန္ဒဆိုတဲ့လောဘကိုဖေးနိုင်မယ်ဆိုလို့ရှိရင်ဒါချစ်ချင်းမုန်းရင်းတက်တော့ပါဟုတ်ရဲ့ဟုတ်လားအဲ့တော့ဒီလောဘတရားတရားခံဖြစ်နေပြီနော်သူတရားခံဖြစ်နေပြီချစ်ချင်းမုန်းရင်းရဲ့အဓိကလက်တွေဖြစ်နေပြီဟုတ်လားဒီတရားပြတဲ့ပေါ်တော့ဒါကတော့အတူချစ်ပြီးတော့ဖြစ်လိုက်တဲ့ချစ်ချင်းမုန်းရင်းကလွတ်မြောက်အောင်ကြိုးစားအထောက်နည်းပေါ့နော်အဲ့တော့ဦးဇင်းတို့ဒီနေရာမှာနည်းနည်းလေးတော့အကျေပြောခြင်းပါလေနောက်ချစ်ချင်းကိုဘယ်လိုဖေးရှားမလဲမုန်းရင်းကိုဘယ်လိုဖေးရှားမလဲသူ့ကိုကြတော့နှစ်ပိုင်းတော့အသေးစိတ်ပြောကြည့်ဟုတ်လားဒီနေရာမှာချစ်ချင်းဆိုတာကတရားကိုကောက်ရင်လောဘလို့ပြောခဲ့တယ်နော်ဆွေးလန်းမှုနှစ်သက်မှုမြင်လို့မှုဒီလိုတရားတွေဒါချစ်ချင်းလို့ခေါ်တာဟုတ်လားအဲ့တော့ဒီနေရာမှာဦးဇင်းတို့အဲ့ဒီတုတ်တန်ဆိုပြီးတော့ဣတိယပါဠိတော်မှာမြတ်စွာဘုရားဟောတဲ့တုတ်တန်တစ်ပုဒ်ရှိတယ်အဲ့ဒီတုတ်တန်ထဲမှာမြတ်စွာဘုရားဟောထားတဲ့ဒေသနာလေးတစ်ခုပေးထားတဲ့နိလန်းလေးတစ်ခုပေါ့ဘာပြောထားလဲဆိုတော့ဒီနိဗ္ဗာန်ပင်ဒီအရာကျက်ကြီးနိစ္စံအတုပတင်နေနော်တဲ့နော်ယာခဆိုတဲ့စွန့်လက်မှုမိတော့မိတယ်ကိုငြိမ့်သက်ဖို့အတွက်အတုပဘာဝနာဒီတော်ရှိကိုအသုံးပြုရမယ်တဲ့ဒီနိလန်းလေးရှိရင်နော်ယာခဆိုတဲ့စွန့်လက်မှုဒီနေရာချင်းလောဘဆိုတဲ့ဒီချစ်ချင်းတရားတွေကိုဒီနေရာကိုငြိမ့်သက်ခြင်းနဲ့ဆိုလို့ရှိရင်အတုပဘာဝနာကိုပွားများရတယ်အတုပဘာဝနာဆိုတာဘာပြောတာလဲမိမိခန္ဓာရဲ့သဘောသူဘာခန္ဓာရဲ့သဘောကိုအမှန်တိုင်းသိအောင်ကြိုးစားတာဒီနေရာမှာခန္ဓာဆိုတဲ့နေရာမှာခန္ဓာက၅ပါးရှိတယ်လို့ပြောတယ်မှတ်ထားတယ်နော်ခန္ဓာဆိုတဲ့စကားလုံးလေးရဲ့အတိတ်တွေကိုဘယ်လိုနားလည်ထားတော့ခန္ဓာဆိုတာအပေါင်းအစုအဝေးအဖွဲ့အစည်းဒါခန္ဓာရဲ့အတိတ်ပဲနော်ရုပ်ကလလေးရဲ့စုစည်းထားတာပေါင်းစုထားတာကိုဒါယူပက်ခန္ဓာလို့ပြောမယ်ပေါ့နော်စိတ်ပညာရခေပညာရပြောမယ်ဆိုရင်တော့ဒီရှင်းလေးရဲ့အစုအဝေးကိုဒါယူပက်ခန္ဓာပေါ့ဟုတ်လားဒီပိုင်းဆိုင်ရာအပေါင်းအစုကိုတစ်ခုနောက်နာမ်ပိုင်းဆိုင်ရာအပေါင်းအစုတွေကတည်းက၄မျိုးခွဲပြီးတော့ပြန်ထားတယ်ဝေဒနာခန္ဓာဆိုတဲ့ခံစားမှုအစုအဝေးသင်္ကေတခန္ဓာဆိုတဲ့ပတ်သားမှုအစုအဝေးသင်္ခါရခန္ဓာဆိုတဲ့ပြုလို့စိတ်ဆောင်မှုစေတနာကောင်းဆောင်တဲ့စေတသိက်တရားတွေပေါ့ဒါသင်္ခါရအစုအဝေးဟုတ်လားပြီးတော့ကတော့ဝိညာဉ်နဲ့ခန္ဓာဆိုတဲ့သိမှုအစုအဝေးဆိုပြီးတော့နာမ်ခန္ဓာကျတော့၄မျိုးခွဲပြီးတော့ကြားတယ်သူကသိဖို့အမြဲတမ်းခက်ခဲတဲ့နေပေါ့ဟုတ်လားဒီနေရာကဥစ္စာတို့အတုပဘာဝနာကိုပွားများရတယ်မိမိရဲ့ခန္ဓာကိုအမှန်တည်းသိအောင်ကြိုးစားရမယ်ဆိုတာကဒ
ဒီယူဘခန္ဓာနဲ့ပတ်သက်ပြီးတော့အမှန်နဲ့သိအောင်ကြိုးစားရမယ်လို့ဒီကဆိုလိုတာ။ဝေဒနာတို့ပညာတို့သင်္ခါရတို့ဝိညာဉ်တို့ဆိုတဲ့နံတရားတွေဆိုတာပဂတိမျက်စိနဲ့မြင်လို့ရတဲ့အရာတွေလည်းမဟုတ်ဘူး။နံတရားတွေပေါ့သူတို့ကပို့ပြီးတော့လူညံ့နဲ့တင်မှုတွေနဲ့နေတယ်ပေါ့။ဒီယူဘခန္ဓာကတော့ပဂတိမျက်စိနဲ့ကိုမြင်နေတာပဲလေ။ဟုတ်တယ်မဟုတ်လား။ပဂတိမျက်စိနဲ့မြင်နေတာနော်ဒီဆယ်ရဲ့အစအကျဉ်းရဲ့အဆုံးသုံးတဲ့ကုတ္တတာနောက်ပြီးတော့ဒီဆယ်ရဲ့အစခြေဘဝအဆုံးဒီကိုယ်တော်ကြီးဟာမြင်နေတာပဲဟုတ်လားအဲ့တော့အတုပဘာဝနာကိုပွားများနေတယ်ဆိုတာဒီခန္ဓာရဲ့မတင့်တယ်တဲ့သဘောတရားကိုအမှန်တမ်းသိအောင်ကြိုးစားတာလို့ချင်ပြီးတော့စဉ်းစားတာမဟုတ်ဘူးစိတ်ကူးချင်ပြီးတော့တွေးနေတာမဟုတ်ဒီခန္ဓာဟာတကယ်မတင့်တယ်တဲ့သဘောဖြစ်လို့ကိုတကယ်မတင့်တယ်တာကိုအမှန်တမ်းသိအောင်ကြိုးစားတာအဲ့ဒါအတုပဘာဝနာပေါ့နော်အဲ့ဒါကိုကြိုးစားလို့ရှိရင်ဇာကဆိုရင်မြင်နေနိုင်တယ်ချစ်ချင်းဆိုတဲ့တရားကိုဖေရှားနိုင်တယ်ပေါ့ဟုတ်လားဒီချက်နဲ့ပတ်သက်ပြီးတော့ဦးဇင်းတို့ဓမ္မပဒပါဠိတော်မှာနော်မြတ်စွာဘုရားဟောထားတဲ့အဘေယမင်းသားကိုဟောထားတဲ့ဂါထာလေးတစ်ခုရှိတယ်အဘေယမင်းသားဆိုတာကဒိဋ္ဌိကာရမင်းကြီးရဲ့သားတခါမှသူကစစ်ပွဲတစ်ပွဲကိုအနိုင်တိုက်ရင်လို့ဘင်းကြီးကသဘောကျပြီးတော့သူ့ကိုကျင်းစည်းပေးတယ်လို့ဆိုတယ်တည်ငါပေါ့ဟုတ်လားအဲ့လိုပြီးတဲ့အထဲမှာအလွန်ချုံမောလှပတဲ့ကာကြီးတယ်မာလေးတယောက်လည်းပါတယ်လို့ဆိုတယ်အဲ့ဒီကာကြီးတယ်မာလေးကဒီခုနှစ်ရက်အတွင်းမှာပဲသူ့ကိုကပြသုံးတော်ခံဖြိုပြင်းရင်းနဲ့သုတိရဲ့ဆုံးသွားတယ်အဲ့ဒီမှာဒီအရိယာမင်းသားကအကြီးအကျယ်ဒီကာကြီးတယ်မာလေးပေါ်မှာဖြစ်နေတဲ့ချစ်ခင်မျက်နှာမှုကြောင့်တော့ဆိုရင်လည်းပူလောင်ခြင်းအကြီးအကျယ်တို့မှာနှိမ့်ဆက်တာခံရတယ်အဲ့ဒါနဲ့သူကမြတ်စွာဘုရားကြီးကိုရောက်သွားတာရောက်တော့မြတ်စွာဘုရားကအဲ့ဒီအကြောင်းအရာကိုသိတဲ့အတွက်ကြောင့်ဂါထာလေးတခုခေါ်ရတယ်အဲ့ဒီဂါထာလေးကဝိဉ္စီကေမှာအလုံးမှသဘောကျတယ်ပိဋကတို့လည်းသဘောကျမယ်လို့ထင်ပါတယ်ဂါထာဆိုတာကတူတူလေးတွေပါဠိတရားလေးတွေပေါ့တူတူလေးနဲ့ထိရောက်အောင်အဓိပ္ပာယ်ကိုအခြေကြီးပြောတာပါနှုတ်တဲ့အာရုံဆောင်တာလို့ဆိုရင်အလုံးကျိုးရှိနိုင်တယ်ပေါ့ဘာဟောတာလို့ဆိုတော့ဧထပတ္တိမလောကစိတ်တရာဇရတုပမယထပါဠိဝိတိရန္တိနတ္တိတေမောဝိဇာနတံလေးပါးတာလေးမများဘူးလေးပါးထင်နော်ဧထပတ္တိမလောကစိတ်တရာဇရတုပမယထပါဠိဝိတိရန္တိနတ္တိတေမောဝိဇာနတံဒီကဘာပြောလို့ဆိုတော့ဧထလာကြကုန်လို့ဟောမြတ်စွာဘုရားခေါ်လိုက်တာနော်ဧထလာကြကုန်လို့ရာဇရတုပမမင်းစည်းရဲ့ယထာကဲ့သို့စိတ်တန်ဆန်းကျယ်တဲ့မင်းစည်းရဲ့ယထာကြီးကိုအလွန်ဆန်းကျယ်တဲ့ဣမံလောကဤခန္ဓာကိုယ်တည်းဟူသောလောကကိုပတ္တထကြည်ကြကုန်လို့တဲ့ပထမနှစ်ပတ်လေးကဒါပြောတယ်နော်လာကြကုန်လို့မင်းစည်းရဲ့ယထာကြီးကိုအလွန်တရာမှဆန်းကျယ်တဲ့ဒီခန္ဓာကိုယ်တည်းဟူသောလောကကြီးကိုကြည်ကြကုန်လို့တဲ့လောကကြီးကိုပြောလို့ဒီဩဃာတလောကကြီးနေထိုင်ရလောကကြီးကိုမျက်စိနဲ့မြင်လို့ဖြစ်မှာမဟုတ်ဘူးနော်လောကဆိုတာဒီခန္ဓာကိုယ်ဒီပင်နဲ့လောကပဲသူဒီပင်နဲ့လောကတစ်ခုကိုယ်ဒီပင်နဲ့လောကတစ်ခုဟုတ်လားတတိမန်လောကဒီလောကကိုပတ္တထကြည့်ကြဆိုတာဒီလောကဆိုတာဘာကိုပြောတာလဲဒီခန္ဓာကိုယ်ကြီးကိုပြောတာအဲ့ဒါမြတ်စွာဘုရားပြောပုံကလေးနော်လာကြပုံတော့မင်းစည်းတဲ့ယထာတကြီးလို့အလုံးတရားမှစမ်းကြည့်တဲ့ဒီခန္ဓာကိုယ်ကြီးကိုလောကကိုကြည့်ကြပုံတော့တဲ့မင်းစည်းရဲ့ယထာဆိုတာအဲ့ဒီခေတ်ကတော့မြတ်စွာဘုရားခေတ်ကတော့ဒါအစမ်းကြဲတဲ့ပစ္စည်းဖြစ်မှာပေါ့မမြင်တာမြင်တဲ့ကောင်က၄ကောင်က6ကောင်ကတစ်ချို့ယထာတွေဆိုအလုံးတရားဆန်းဆန်းကြည့်ပြီးလောက်တာမှာပေါ့တကယ်တော့ဒီခန္ဓာကိုယ်ကအဲ့ဒီယထာတစ်ခြင်းနဲ့အလွန်တူတယ်ပေါ့မြင်ကဆိုတော့ယထာကလိမ့်ပြီးတော့ပြင်းနေပေါ့အဲ့လိုပဲဦးဇင်းတို့နန္တရားတွေရဲ့စိတ်ဆုံးမှုကြောင့်ဒီရုပ်ခန္ဓာကိုယ်ကြီးကလှုပ်ရှားနေကြတယ်ပေါ့ဒါအချင်းချင်းလေးဥပဝဥမေယဟကြည့်တာပါခုဦးဇင်းတို့ခေတ်အနေနဲ့ဥပမာပေးမယ်ဆိုရင်ဒီခန္ဓာကိုယ်ကအလုံးစမ်းကြည့်ဆိုတိဆောက်တာလေကားတစ်စင်းနဲ့တူနေလို့လည်းပဲဆိုနိုင်ပါတယ်ဟုတ်တယ်မဟုတ်လားဒါနဲ့ကားထဲမှာတော့ခံစားတဲ့တိတိတဲ့တိဒီလိုနံတရားတွေတော့မပါဘူးပေါ့သို့တော်လည်းဒါကတော့ဦးဇင်းတို့ခန္ဓာကိုယ်ကြီးဟာအဲ့ဒီလိုရှင်တကြီးနဲ့တူတယ်ဆိုတော့မြတ်စွာဘုရားကအထက်ထက်ကဥမာပေးထားတာတော့အမှန်ပဲဟုတ်လားခန္ဓာကိုယ်ကြီးဟာစမ်းကြည့်တဲ့ရှင်တကြီးနဲ့တူတယ်အဲ့ဒီခန္ဓာကိုယ်ကြီးကိုဘာလို့အောင်လို့ကြည့်ရမယ်အဲ့လိုကြည့်နိုင်လို့ခန္ဓာကိုယ်ရဲ့သဘာဝကိုအမှန်တည်းသိအောင်ကြည့်နိုင်လို့တကယ်လို့များအမှန်တည်းသိရမယ်ဆိုရင်တော့နတ္ထိတံကောဝိဇာနတဝိဇာနတခန္ဓာရဲ့သဘောကိုအမှန်တည်းသိကြတဲ့မြင်ရတဲ့ပုဂ္ဂိုလ်တွေကသင်္ဘောကပ်မိခြင်းဒီနတ္ထိမရှိဟောရှစ်ခင်ခြင်းကိုဒီနေရာမှာကပ်မိခြင်းလို့အဓိပ္ပာယ်ကောက်လို့ရတယ်နော်အေးခန္ဓာရဲ့သဘောကိုအမှန်တည်းသိတဲ့ပုဂ္ဂိုလ်မှာကပ်မိခြင်းဆိုတာမရှိယထပါဠိဝိတိရန္တိဟော
ခန္ဓာရဲ့သဘောကိုအမှန်တိုင်းမသိကြတဲ့မမြင်ရတဲ့ပုဂ္ဂိုလ်တွေကတော့ဝိတိတန်တိဒီဒုက္ခတွေထဲမှာနှင်မွန်းသွားလိမ့်မယ်တဲ့ပြောဖို့မနေတော့လေအဲဒီမှာများလာကြကုန်တော့မင်းစည်းရဲ့ယထာတစီကိုအလွန်ဆန်းကြည်တဲ့ဒီခန္ဓာကိုယ်တည်းဟူသောလောကကြီးကိုကြည်ရတော့ဒီခန္ဓာကိုယ်တည်းဟူသောလောကကိုကြည်လို့သိမယ်ဆိုရင်ပြည့်စုံဆိုတာမရှိဘူးတကယ်လို့မကြည့်လို့မသိရဘူးဆိုရင်တော့ဒီပုဂ္ဂိုလ်ဟာနှင်မွန်းသွားလိမ့်မယ်တဲ့ဒါပြောတာဒါကြောင့်ပြည့်တဲ့ဘောဓတော်တို့ဒုက္ခတွင်ထဲမှာနှင်မွန်းမနေခြင်းလို့ဆိုရင်နော်ဒုက္ခရည်နဲ့မကန့်ညှိခြင်းလို့ဆိုလို့ရှိရင်ကိုယ်ခန္ဓာကြီးဟူသောဒီလောကကိုအမှန်တည်းသိအောင်ကြိုးစားရတယ်ဟုတ်လားအမှန်တည်းသိအောင်ကြိုးစားမယ်ဆိုလို့ရှိရင်ဆိုရပါစို့ဦးဇင်းတို့အခုအတုပဘာဝနာဆိုတာနဲ့ပတ်သက်ပြီးတော့ပြောတော့နာမ်ပိုင်းဆိုင်ရာတွေကိုအတားလေးခဏလောက်ထားလိုက်ရုပ်ပိုင်းဆိုင်ရာသိတာနဲ့မြင်တာနဲ့သိလွယ်တဲ့မြင်လွယ်တဲ့ဒီယူပခန္ဓာနဲ့ပတ်သက်ပြီးတော့နည်းနည်းလေးတော့အမှန်တိုင်းသိအောင်ကြည့်ကြည့်ပါလားစိတ်ထဲမှာဘယ်လိုတွေအမြင်တွေအတွေးတွေကြောင်းလဲသွားနိုင်တယ်လဲဆိုတာလေဆိုရပါစို့ဒီခန္ဓာကိုယ်ကြီးကိုအခုဒီတိုင်းကြည့်လိုက်နောက်အဝတ်ဝတ်ပေးထားတဲ့အမျိုးမျိုးအကြောင်းတင်ထားတာရှိနေပေါ့ဒီတိုင်းကြည့်နေဆိုရင်ဒုက္ခနာမှာအရှိတိုင်းမြင်ရတာဘာမြင်ရမလို့ဆိုတော့ဇံပင်ရဲ့ဝိညာဉ်တွေရဲ့ခြေရည်လက်သေးတွေရဲ့ပွားတွေရဲ့အရှိဒီငါမျိုးမြင်ရဒါကဒီတိုင်းကိုမြင်နေရတဲ့ကိစ္စဒါကိုသစ္စာပင်စကလို့ခေါ်တယ်အရေးလေး၅ခုမြောက်ပုဋ္ဌာန်တာဇံပင်ဝိညာဉ်ခြေရည်လက်သေးသွားအရှိဒါဒီတိုင်းမြင်တာဒါတွေနဲ့ဖုံးထားတယ်ပေါ့ဟုတ်လားအဲ့လိုဆိုရင်ရှစ်ဆက်ပြီးတော့ကြည့်ကြည့်ပါဦးမသိနိုင်ဘူးလားဆိုတော့သိနိုင်ပါလေဘာမှမသိနိုင်တဲ့အကြောင်းရှိဆိုရပါစို့စိတ်ကိုယ်ကလေးနဲ့ဒီအရေးလူအရေးပါကိုခွာပြီးတော့ကြည့်ကြည့်ပါဒီအရေးလူအရေးပါရဲ့အောက်မှာဘာတွေရှိတယ်လဲတွေးနိုင်ရေးရေးနဲ့အသားပြင်ရေးရှိနေပေါ့ဒါစိတ်ကူးရင်နေတာမဟုတ်ဒါတကယ်ကိုအဖြစ်ဒါတကယ်ကိုအဖြစ်ပဲဒါဒီတိုင်းပဲသာသဘောမှာတရားကြီးပဲဟုတ်တယ်မဟုတ်လားအဲ့ဒီတွေးနိုင်ရေးရေးနဲ့ဒါအသားပြင်ကြီးနော်သူရဲ့နေရာသူပါတဲ့နေရာပါသူ့နေရာတော့အယူလေးတွေပေါ်နေတယ်ပေါ့သူ့နေရာနဲ့သူဒါတွေးကောင်းနဲ့လိမ့်ကြံတာဒီအသားကြီးကိုတွေ့ရတယ်အဲ့ဒီအသားကြီးကိုမျက်စိထဲမှာမြင်ကြည့်ပါအမျက်နှာရှင်လည်းအကုန်ခွာပြီးတော့ကြည့်ကြည့်ပါဒီအရေပါးရဲ့အောက်မှာဒီအသားရှိနေတယ်အဲ့ဒီအသားကိုမြင်နေတဲ့အခိုက်ကမှာကိုယ့်ရဲ့စိတ်ထဲမှာအတွေးအမြင်ဟာစောစောကမမြင်နိုင်တဲ့တော့ဘယ်လိုမှမတူနိုင်ဘူးစိတ်ထဲမှာတက်တာကိုငြိမ်းချမ်းမှုထိုက်တဲ့အနေအထားကိုရနိုင်တယ်။ဘာကြောင့်လဲဆိုတော့ဆွေးနွေးမှုရောသွားတော့လေ။ဟုတ်လားတရားကြီးမှန်ညာ။နော်ဒီအသားကိုမြင်လိုက်တယ်ဆိုရင်မမြင်တာတော့ဆွေးနွေးမှုမရှိနိုင်ဘူး။ဟုတ်တယ်မဟုတ်လား။ဒါအဲ့လိုဆိုရင်ဆက်ပြီးတော့ကြည့်ပါဦး။ဒီအသားထဲမှာဘာတွေရှိမလို့ဟိုတရားကိုသိရိုးတာပဲလို့မထင်နဲ့နော်။တရားကတော့ရိုးရိုးပဲ။ဟုတ်လား။တရားကရိုးတာနော်။တရားဆိုတာအရိုးရိုးလေးပဲ။စိတ်ကဆန်းတယ်။နော်အခုဘာလို့ပြောရလဲရိုးရိုးလေးတွေကိုပဲပြောတာဟုတ်လားအဲ့တော့ဒီအသားလေးပါရှိအကျိုးတွေရှိတယ်အကျိုးတွေမှာဦးဇင်းတို့ဒါခန္ဓာကိုယ်အသီးလေးကိုတွေးတွေကိုပို့နေတွေးရောတွေရှိတယ်ဒါပိုက်သေးလေးပိုက်ကြီးနဲ့တူတဲ့တွေးရောတွေနောက်ပါရုံရောတွေရှိတယ်အဲ့ဒီအကျိုးတွေကဘယ်လောက်ထိများလို့ဆိုလို့ရှိရင်ဆက်ထားမယ်ဆိုလို့ရှိရင်နဲ့မန်6000လောက်တောင်ရှိနေတဲ့လူတယောက်မှရှိတဲ့အကျိုးတွေဟုတ်လားတကူလုံးကိုရှုပ်ထွေးပြီးတော့တကုတ်ကိုလို့ဟုတ်လားတိုက်တော်ကြီးဖြန့်ပြီးတော့အုပ်ထားတယ်လို့အကျော်ကြီးအကျော်နဲ့အသွေးတွေအကုန်လုံးဆက်ဆန့်ပြီးတော့နေအဲ့ဒါကိုလည်းဘာလို့လဲလို့မြင်အောင်ကြည့်နေစိတ်ကူးနဲ့မြင်အောင်ကြည့်လို့မရဘူးလားရတယ်ဒါပေမဲ့စိတ်ကူးထဲမှာမြင်ဖို့အတွက်ပဂတိမျက်စိနဲ့မြင်ဖို့လိုတယ်ဒါတစုံတစ်ယောက်ကိုမှတ်မိဖို့ဆိုတာသူ့ကိုအရင်မြင်ဖို့လိုတယ်ပညာနဲ့အရင်မှတ်ရအောင်ပဲနော်အဲ့ဒါကိုမှတ်ဖို့အတွက်ဒီကနေ့ခေတ်မှာအထောက်အကူပြုပစ္စည်းတွေအများကြီးရှိစကုံပါချက်တွေရှိတယ်မစားလဲမှာအဲ့ဒါမျိုးဆိုပြကအကုန်ရှင်းလင်းပြီးတော့ဟောထားတာရှိဆိုရပါစို့ဒီကုဋ္ဌကသမထကိုရှင်းလင်းမြင်တဲ့ပုဂ္ဂိုလ်ဟာဝိရောတွေကဘယ်လိုပုံစံရှိတယ်ဘယ်လိုအယောင်ရှိတယ်ဘယ်လိုသွားလာနေရတယ်သိအောင်လုပ်ရမယ်ဟုတ်လားခိုင်ထားတော့အဲ့တော့ဦးဇင်းတို့အသားပြီးတော့အခုအကျော်ဟုတ်လားအဲ့ဒါပြီးရင်ဘာရှစ်ဆက်ပြီးတော့ကြည်ရမှာဘာတွေ့လဲတော့အယိုးတွေတွေ့မှာပေါ့ဒီအယိုးကတော့ခန္ဓာကိုယ်ကြီးတွေတကယ်အမာခံတိဆောက်ရတဲ့မရှိမဖြစ်ဖြစ်ရှိဒီအယိုးတွေမရှိဘူးဆိုလို့ရှိရင်ဒါကတော့ဦးဇင်းတို့ခန္ဓာကိုယ်ကြီးကအဝိစုကြီးတစ်ခုလို့ခွေးကြသွားမှာဟုတ်တယ်မဟုတ်လားအယိုးကအမာခံတိဆောက်တာလေအယိုးမှာအမာခံတိဆောက်တဲ့တာဝန်ကိုလည်းယူထားတယ်အရေးကြီးတဲ့ပစ္စည်းတွေကိုကာကွယ်ထားတဲ့တာဝန်ကိုလည်းယူထားတယ်ပေါ့စိတ်ကပါဆိုပုံတော့ဆိုရင်လုံးဝအထိမခံတဲ့အတွက်ကြောင့်လုံးလုံးချုံအယိုးဟာမလုပ်တာပုတ်တာဟုတ်တယ်မဟုတ်လားပုံတယ်သူ့ကိုထိလို့မရထိသွားရင်လည်းတက်တာအကြီးကြီးတက်တယ်ပေါ့ဒါပေမဲ့တော့သိပါဟုတ်လား
ပြီးရင်ပြလို့ဒီနံရိုးတွေနံရိုးကချင်းတကွယ်ဘာကြောင့်ပုတ်ထားလို့ဆိုသူ့ပေါင်မှာအလွန်အရေးပါတဲ့နှလုံးရဲ့အစွမ်းဒီတစ်ခုရှိတယ်။အဲဒီကလုံးဝအထင်ခံ။နှလုံးဆိုလို့ရှိရင်လည်းတပိကကောင်းတော်လို့အလုံးသိပါတယ်။တမိလေးကိုအကျိန်မောင်းနော်ဘယ်လိုလဲ80လောက်သူရှုပ်နေပွားနေလုံးနေရတယ်။ဒီလိုလုံးကိုသူကြီးရောက်သွားဖို့အတွက်သူနှစ်ထုတ်နေရတယ်တွန်းပို့နေရတယ်။ဒီလိုလုံးကိုသူကြီးရောက်မှလည်းပဲသူကြီးမှာပါတဲ့အောက်ဆီဂျင်တို့အာဟာရတို့ကိုဒီဆဲလေးတွေကလပ်စီလေးတွေကရပ်ပြီးရှင်းပန်းနိုင်ပါ။နော်ဘယ်တော့မှသူမနာရဘူးနော်သူနားပြီဆိုရင်ဒါတည်တယ်လို့ခေါ်ပါကိုရှင်ပန်ရေးအတွက်သူတို့တတိယနဲ့အတင်းအလုံးလုံးနေရတယ်ကိုအိတ်နေတဲ့အချိန်မှာသူတို့ကများမနာရဟုတ်လားသူကလုံးနေတာလားဆိုတော့မဟုတ်သူလုံးနေတာအဲ့လိုပဲအဆုတ်ဆိုရင်လည်းတစ်မိနစ်ကိုအချိန်20လောက်ရှုပ်ပြီးပွားခြင်းနဲ့ဒါလေးတစ်လေးဟောပြောင်းလဲတယ်ခန္ဓာကိုယ်ရှင်ပန်ရေးအတွက်ဆွေးနွေးပါဆိုဦးဇင်းတို့နော်အစာအသက်9ရက်ရေးအသက်10မိနစ်ပြောရတယ်ပေါ့နော်အစာအာဟာရဒီခန္ဓာကိုယ်ကြီးကိုစောင့်ရှောက်မှုမပေးရင်ဒါပေသွားမယ်ဖြစ်စည်းသွားတယ်ဘယ်လိုလဲရည်နေရရင်လည်းပေသွားမယ်ဖြစ်စည်းသွားဟုတ်လေးဆိုတာကိုစဉ်းစားကြည့်ပါဦးခဏလေးတော့ချက်ထားလို့မရဟုတ်တယ်ဟုတ်လားဒီအသက်ရှူနေတဲ့ကိစ္စတွင်းနေတဲ့ကိစ္စထုတ်နေတဲ့ကိစ္စနော်ဒီဝင်လေထွက်နေတာတကယ်တမ်းကကိုယ်ကဝင်အောင်လုပ်နေရတယ်မဟုတ်ဘူးထွက်အောင်လုပ်နေရတယ်မဟုတ်ဘူးဝင်အောင်လုပ်လို့လည်းမရဘူးထွက်အောင်လုပ်လို့လည်းတကယ်တမ်းကမရသူ့သူဝင်နေတာသူ့သူထွက်နေအခုကိုတန်တော်အားဖြင့်တော့ဝင်လေထွက်တွေကိုဝင်အောင်ထွက်အောင်ကိုကလုပ်နေတယ်လို့ထင်တာပေါ့ရုပ်တရက်တော့ခုရှူလိုက်ရင်တော့ရတယ်လို့ပဲပေါ့ဒါပေမဲ့ဝင်လေထွက်တွေကိုအမြဲတမ်းကိုကလုပ်လို့ဖန်တီးလို့ရတယ်ဆိုရင်ဝင်လာကြီးကိုထွက်အောင်ထွက်တာကြီးကိုဝင်အောင်ဝင်လေအမြဲတမ်းနေအောင်ထွက်ကြီးရဲ့အမြဲတမ်းနေအောင်လုပ်လို့ရမှာပေါ့ရနိုင်မလားမရအောင်ဝင်ရင်တို့အတင်းတိုးဝင်လာမယ်ထွက်ချင်တို့အတင်းကံပြီးတော့ထွက်သွားမယ်ဒါအဆုတ်ရဲ့အဓိကလုပ်ငန်းလို့ဆိုနိုင်မို့လားဆိုနိုင်တယ်အဲ့တော့ဒီကတော့ဘယ်လိုလဲကိုယ်ခန္ဓာရဲ့သဘောကိုအမှန်တမ်းသိအောင်အဲ့လိုမျိုးနောက်အယိုးကိုထောင်ပြီးတော့အသွေးအသားနဲ့လိမ့်ကြံပြီးတော့တိဆောက်ထားတဲ့ဒီခန္ဓာကိုယ်ကြီးအကျဲမှာအဆုတ်တွေနှလုံးတွေအသေးတွေအစာအိမ်ဥသိဥမစံတေအစာဟောင်းအမျိုးမျိုးသောအရာတွေရရှာဆွတ်ဆွတ်ကိုဒီထဲမှာရှိနေတယ်ဒါအမှန်တရားပါပဲဟုတ်လားအဲ့ဒါကိုသိအောင်မြင်အောင်ကိုယ်စဉ်းစားနဲ့ဆင်ခြင်နဲ့ကြိုးစားနဲ့အားထုတ်နေဆိုလို့ရှိရင်ဒါကတော့အဆွေရဲ့စိတ်ကသိအောင်မကြိုးစားတဲ့အနေထားနဲ့ဘယ်လိုမှမတူနိုင်ဘူးအဲ့ဒါမြတ်စွာဘုရားကတော့နတ္ထိတင်သောဝိဇ္ဇာနိတံတိတဲ့သူဟာမကန့်ညီဘူးလို့အမှန်တန်ခေါ်တာမယထပါဠိဝိတ္တိတံတိမတိတဲ့သူကတော့ဘာဖြစ်တော့နိမောသွားတယ်ဒီနေရာမှာပါဠိပိုက်သောပုဂ္ဂိုလ်ဆိုတာခန္ဓာရဲ့သဘောကိုမသိတဲ့လူကိုရည်ရွယ်ပြီးတော့ပြောတာပါဘုလိုအကြီးအကျယ်ဒီပိုင်းနဲ့ကံကံကြီးဖြစ်နေတဲ့အနေအထားကိုပြောတာမဟုတ်ဘူးเนาะဒါကြောင့်ပြတ်တော့ဘုရားတို့ဒီခန္ဓာလေးဟာအလုံးမစိတ်တိုင်းကြာနေတာကောင်းတယ်ညှဉ်းလို့စရာကောင်းတယ်ပြန်ပြောမယ်เนาะလာကြကုန်တော့မင်းစည်းတဲ့ထားတဲ့စီလိုအလွန်တရာဆန်းကျင်တဲ့ဒီခန္ဓာကိုယ်တည်းဟူသောလောကကိုကြည့်ကြလို့တော့နော်ဒီခန္ဓာကိုယ်အမှန်တိုင်းသိတဲ့ပုဂ္ဂိုလ်တွေကကန့်ညှိမှုဆိုတာမရှိဘူးအမှန်တိုင်းမသိတဲ့ပုဂ္ဂိုလ်တွေကတော့ဒီထဲမှာမြင်မွန်းသွားနိုင်တယ်ဟုတ်လားဒါကြောင့်ပြိဿပေါင်းသူတော်ကောင်းတို့အယိုးကိုထောင်ပြီးတော့အသားသွေးနဲ့လိမ့်ကြံပြီးတော့တိဆောက်ထားတဲ့ဒီခန္ဓာအိမ်ရဲ့အကြောင်းကိုအမှန်တိုင်းသိအောင်ကြိုးစားရတယ်ဒီခန္ဓာအိမ်ထဲမှာဘာတွေဖြစ်ထားလဲတူပြီးထားလဲဆိုတာကိုလည်းသိအောင်ကြိုးစားရတယ်အဲ့ဒါမြတ်စွာဘုရားကတော့ဒီခန္ဓာအိမ်ထဲမှာဘာတွေဖြစ်ထားလဲဆိုတာနဲ့ပတ်သက်ပြီးတော့ဟောတာလေးရှိတယ်အဋ္ဌိနံနဂရကတံမတလောဟိတလိပနယထဇရာစမိစုစမာနောမခောစအောဟိတောတဲ့ဟုတ်လားအဋ္ဌိနံအယိုးတွေကိုစိုက်ထောင်ပြီးတော့နော်အယိုးတွေကိုမတလောဟိတလိပနအသားအသွေးတွေနဲ့လိမ့်ကြံပြီးတော့ကတံတိဆောက်ထားတဲ့နဂရဟောဒီခန္ဓာကိုယ်ကြီးဟူသောအိမ်ကြီးဟုတ်လားအယိုးကိုထောင်ပြီးတော့အသားအသွေးနဲ့လိမ့်ကြံပြီးတော့တိဆောက်ထားတဲ့ဒီခန္ဓာအိမ်ကြီးအဲ့ဒီကြီးထဲမှာလည်းအမျိုးမျိုးထည့်ထားတာပဲဟုတ်လားဒီခန္ဓာအိမ်ထဲမှာလည်းအမျိုးမျိုးထည့်ထားတယ်ဘာလို့ထည့်ထားလဲဆိုတော့မြတ်စွာဘုရားကအနှစ်ချုပ်ပြောတယ်နော်အဋ္ဌိနံနဂရကတံမာတလောဟိတလိကနံယထဇရာစမိစုစမာနောမခောစအောဟိတောတဲ့နော်ယထဇရာစမိစုစအိုခြင်းတွေပေခြင်းတွေထည့်ထားတယ်မာနနဲ့မာနောမခောစနော်မာနနဲ့အထင်တလုံးတွေထည့်ထားတယ်ငါကပါသူကပါအမျိုးမျိုးထည့်တယ်အမျိုးထင်တယ်အထင်တွေဟုတ်လားဘာတွေထည့်ထားအထင်တွေထည့်ထားနော်အထင်ဆိုတော့တကယ်ဟုတ်သလားစဉ်းစားကြည့်နော်ဒီလိုမှညာမာနတွေထည့်ထားတယ်ပြီးတော့မက္ခတွေသူတို့ရဲ့ဂုံကြီးစုကိုအတိအမှမပြုတ်နိုင်တဲ့သဘောခြေဖြစ်တဲ့သဘော
အချက်မျိုးလေးပြောရတော့ကျေးဇူးကမ်းတဲ့သဘောပေါ့ဟုတ်လားအဲ့ဒီဘက္ခဆိုတဲ့သူတော်ရဲ့ဂုဏ်ကျေးဇူးသူတော်တော်လာကောင်းတာကိုအတိမမပြုတ်နိုင်တဲ့သဘောဒါမျိုးတွေဒီထဲမှာထည့်ထားတယ်နော်ဒါကြောင့်ပြည့်တဲ့ကောင်းတဲ့ကောင်းလို့ချစ်ချင်းတည်းဆိုတဲ့တရားကိုနေပါသွားခြင်းနဲ့သူ့ကိုဖေရှားကြည့်ခြင်းနဲ့ဆိုရင်ဘလို့ကြိုးစားမှလို့သူ့အတွက်အထူးပြုပြီးတော့ပြောထားတာကအတုပဘာဝနာတရားချင်းကိုယ်ဘဝရဲ့နောက်ခန္ဓာ၅ပါးတရားချင်းရုပ်ပဲခန္ဓာပေါ့နော်ဒီရုပ်အစုဝေကိုအမှန်တန်သိအောင်မြင်အောင်ကြိုးစားအထောက်ကြည့်ရတယ်အဲ့ဒါကိုကြိုးစားအထောက်နိုင်တော့ချစ်ချင်းဆိုတဲ့တရားဟာနေပါသွားတယ်ချစ်ချင်းဆိုတာကတော့နော်ရဟန္တာရှင်မှာပုံနာပါဟုတ်လားအဲ့ဒီသုတ္တန်လေးကိုအခြေခံပြီးတော့ပြောရင်အမုန်းတရားတွေကိုရှော့ချနိုင်ဖို့အတွက်အလုံးတရားမှာအသုံးတည့်တယ်လို့ထင်တယ်အဲ့ဒီသုတ္တန်လေးဟုတ်လားအာဂါတပရိမဏိယသုတ္တန်လေးပရိမဏိကြီးကဘယ်လိုဟောတာလဲဆိုတော့ပြန်လို့တဲ့လောကကြီးမှာရန်မျိုးတွေခါကြတာရှိတယ်မုန်းတီးနေကြတာတွေရှိတယ်ပေါ့အဲ့ဒီမုန်းတီးတဲ့အရာတွေရန်မျိုးတွေနဲ့ပတ်သက်ပြီးတော့မပြေရောက်သွားအောင်ကြိုးစားအထောက်ရမယ်ဒီလ9ရက်ရှိတယ်ဟုတ်လားဒီလ9ရက်ရှိတယ်9ရက်ရှိတယ်အဲ့ဒါကိုမုန်းတဲ့ပုဂ္ဂိုလ်ကိုယ်စီထဲမှာမကြည်ကြဲမနစ်သက်နိုင်တဲ့နော်မကြည်နိုင်တဲ့ပုဂ္ဂိုလ်တွေရှိလာလို့ရှိကိုယ်ကစဉ်းစားပြရတခါတည်းမှာကိုမုန်းတဲ့ပုဂ္ဂိုလ်ကနောက်ကာယကံဆိုတဲ့အပြုအမူကမတန့်ရှင်းမစင်ကြဘူးလုံလိုက်ရင်မကောင်းတာရှိတယ်ဆိုတတ်ပါစို့ဒါပေမဲ့လို့ပြောလိုက်တဲ့ဝစီကံလေးကတော့တန့်ရှင်းတယ်ကောင်းတယ်ဆိုတတ်ပါစို့ဟုတ်လားအဲ့လိုဆိုရင်ဟောငါမုန်းတဲ့လူကကာယကံကမကောင်းတာဝစီကံလေးကိုကောင်းရှာတယ်လို့အဲ့ဒီကောင်းတဲ့အကွက်ကလေးကိုရွေးချယ်စဉ်းစားပြီးတော့ရန်ရိုးကိုဖြေပြအောင်စဉ်းစားရှင်းပြရခဲ့တယ်ဒါဥစဉ်ကဒီသုတ္တန်လေးကိုအနှစ်ချုပ်ပြီးတော့ပြောတာပါဟုတ်လားကိုမုန်းတဲ့လူကကောင်းတဲ့ကာယကံမရှိဘူးသို့တော့ကောင်းတဲ့ဝစီကံရှိနေလို့ဆိုရင်အဲ့ဒီကောင်းတာမျိုးကိုတွေးပြီးတော့အကျိုးလေးကတော့တန်ရှင်းစင်ကြယ်ပါလိမ့်မယ်လို့ဒါကိုစဉ်းစားပြီးတော့ဉာဏ်မျိုးကိုဖြောင်းရတယ်ဥပမာအားဖြင့်ဥမာလေးကိုအရင်ကသဘောကျရပါပန်းကူသင်္ကန်းချုပ်တဲ့ရဟန်းတော်ပန်းကူသင်္ကန်းရှာမယ်ပေါ့ရှိတယ်မှာဦးဇင်းတို့ရဟန်းတော်တွေပန်းကူသင်္ကန်းချုပ်ကြပြီဆိုလို့ရှိရင်သူတို့ကခုခေတ်လိုအစုံမဲ့ပြစ်ထားတဲ့ပန်းကူမျိုးရှိတော့အဲ့လိုအနေထားမျိုးတိတ်မရှိပါဘူးဘတ်သူသင်္ကန်းရကြပြီဆိုလို့ရှိရင်အမိုက်ပုံတို့သုတ်တန်တို့ကိုသွားပြီးတော့အဝိစုပ်တွေပါလိရှားရအောင်ရှားတဲ့အခါမှာရမ်းလာတဲ့အဝတ်မှာစုပ်နေတဲ့အပိုင်းတွေရှိမယ်နောက်ဆွေးနေတဲ့အပိုင်းတွေရှိမယ်နော်မစင်အကြီးကြီးတွေပါလိလူးနေတဲ့အပိုင်းတွေရှိနိုင်တယ်ပေါ့အဲ့လိုဆိုရင်ဘတ်သူသင်္ကန်းချုပ်ဖို့ကြိုးစားတဲ့အဲ့ဒီရဟန်းတော်ဟာဒီအဝိစုပ်တွေကနေပြီးတော့ကောင်းတာလေးကိုသူရွေးချယ်ပြီးတော့လှီးဖြတ်တောက်ပြီးတော့ယူရတယ်ဒီမှာဝေတွေကကောင်းတာလေးဒီဝေတွေကကောင်းတာလေးဒါလေးတွေကိုဖြတ်ညက်ဆက်ဖတ်ပြီးတော့ချုပ်ဝိညာဉ်ရတဲ့သင်္ကန်းကိုဒါဥစဉ်တို့ပန်းတူသင်္ကန်းလို့ခေါ်တာအဲ့တော့ပန်းတူသင်္ကန်းချုပ်တဲ့ပုဂ္ဂိုလ်ကဟောင်းနှားနေတဲ့ဆွေးမြင့်နေတဲ့မတန်ရှင်းဖြစ်နေတဲ့အစိအပိုင်းတွေကိုဖေးရှားပြီးတော့နော်ကောင်းတော်နဲ့အစိအပိုင်းတွေကိုပဲရွေးချယ်ပြီးတော့ယူသွားတဲ့လိုမျိုးဟုတ်လားကာယကံမကောင်းတာဝစီကံလေးကတော့ကောင်းတယ်လို့ကောင်းတာလေးကိုတွေးပြီးတော့ဉာဏ်မျိုးကိုဖြေပြောင်းနိုင်တယ်အမုန်းတရားတွေကိုရှေ့ချနိုင်ရတယ်ဒါကတစ်ချက်နောက်ကိုမုန်းတဲ့ပုဂ္ဂိုလ်ကဝစီကံအကျိုးကတော့တော်တော်ဆိုးတာလေဒါနဲ့ကာယကံလေးကတော့မဆိုးဘူးဆိုလို့ရှိရင်အဲ့ဒီမဆိုးတဲ့ကာယကအပြုအမူလေးကိုအာရုံပြုပြီးတော့အမုန်းတရားတွေကိုရှေ့ချနိုင်အောင်ကြိုးစားရတယ်ဟုတ်လားဥပမာအားဖြင့်တဲ့တော်ရဲကိုခီးထွက်သွားလို့နေလာတဲ့ပုရေကလည်းငတ်ပြီးတော့ရေစားတဲ့ပူတဲ့အိုက်တယ်ဆိုတဲ့လူတွေကဟုတ်လားအဲ့ဒီအချိန်မှာတော်ရဲမှာရေကန်ကြီးတွေကတွေ့တယ်ဟာရေကန်ကြီးကြည့်လိုက်တဲ့အခါကျတော့ဘလို့ဖြစ်နေတော့ဆိုတော့ရေမော်လေးနဲ့ပုံသွားတာရေကန်မျက်နှာချင်းကြီးတစ်ခုလုံးမှာဆွဲဟုတ်လားဘယ်နာလေးကတောက်ရမှမသိအဲ့ဒါနဲ့အဲ့ဒီလူကရေကန်လည်းတိတ်ဆန်တယ်ဆိုတော့ခိုင်မတက်နိုင်လို့ဆိုပြီးတော့အဲ့ဒီရေမော်လေးကိုလက်လက်ဖက်နဲ့ရက်ပြီးတော့ဖယ်လိုက်တယ်ဘယ်ရေမော်လေးကဘေးကိုပြန်ပြီးတော့ဆေးတော့ဒီနောက်မှာရေလေးပေါ်လာအဲ့ဒီပေါ်လာတဲ့ရေကြီးရေအေးလေးကိုသူခတ်ပြီးတော့တောင်းနေတာရေမော်တွေကိုတောက်လိုက်ရင်သူဒုက္ခရမှာနော်ဒါကြောင့်ပြည့်တဲ့ဘောတော်ဘဝမှာပေါင်းရင်းကျင်ပေါ်မှာရှိနေတဲ့အခါမှာရေမော်တွေကိုမတောက်မိဘူးပါလေတော်တော်အရေးကြီးတယ်လို့ထင်ပဂတိရေကိုတောက်ပြီးရှင်တော့ဘယ်သူမှရေမော်ကိုတောက်နိုင်မထင်ပါဘူးဒါပေမဲ့တယောက်ကိုတယောက်နဝေဘာရတဲ့အခါမှာအဖြစ်ချက်ကြတဲ့အခါမှာစဉ်းစားကြတဲ့အခါမှာတော့ရေမော်တွေကိုပဲတောက်ကြတာများတယ်လို့ထင်တကယ်ဆိုရင်ရေမော်ကိုဖယ်ပြီးတော့ရေကောင်းလေးကိုတောက်ရမှာဟုတ်လားတိုးတော်တို့တွေကမကောင်းတာနဲ့ကောင်းတာရှင်းလာပြီဆိုရင်ကောင်းတာကိုမတွေးနိုင်ဘူးမကောင်းတာကိုပဲတွေးပြီးတော့မုန်းတိမှုတွေကိုကြီးပွားအောင်တည်ဆောက်ကြတာ
ဟုတ်လားဒါကြောင့်အရှင်ကြီးကပါတယ်လို့ရေမောကိုဖဲပြီးတော့ရေကောင်းလေးကိုတောက်တယ်လို့ဥမာပေးတယ်ဘယ်နှချက်ရှိလဲ20ရှိပါနော်နောက်တစ်ချက်ပါပြောတော့ဆိုတော့ကိုမုန်းနေတဲ့ပုဂ္ဂိုလ်ကိုမကြည်နေတဲ့ပုဂ္ဂိုလ်ဟာကာယကံဆိုတဲ့အလုပ်တွေလည်းမကောင်းဝစီကံဆိုတဲ့အပြောတွေလည်းမကောင်းဘာမှသူ့မှာကောင်းတာမရှိဒါပေမဲ့လို့သူ့မှာရံပါရံခံစိတ်ကြည်နေမှုလေးသူ့မှာရတတ်တယ်ဟုတ်လားရံပါရံကသူ့မှာကြည်နေမှုလေးစိတ်ကလေးကောင်းတာလေးပါလိရှိရတယ်အဲ့လိုဆိုလို့ရှိရင်အဲ့ဒီကောင်းတာလေးကိုဒီစိတ်ကြည်နေမှုလေးကိုပဲအကြောင်းပြုပြီးတော့သူ့ရဲ့အပေါ်မှာကိုယ့်ရဲ့စိတ်ကြည်ပြောက်သွားအောင်စဉ်းစားပေးရတယ်ဖြေပေးရတယ်ဥပမာအားဖြင့်နဲ့စောစောကရေငတ်နေတဲ့လူတယောက်ရေရှာတယ်ဘယ်မှမတွေ့ရေရယ်ဆာလာပြီးငတ်တာပြီးအဲ့ဒီအချိန်မှာဘာဖြစ်လို့ဆိုတော့နွားချီရကိုထဲမှာရေလေးရှိနေတာသူတွေ့ရတယ်ရေကများများစားစားမဟုတ်နွားချီရကိုဟုတ်လားအဲ့ဒီတော့သူကဟာရေတော့တွေ့ပြီသူတို့တော့မလဲဒါကလည်းခတ်တော့လည်းရေကနောက်တော့နောက်ချီရဆိုတော့လက်တောင်ကောင်းဆန်းလို့မလွယ်အဲ့ဒီတော့ဘာလို့လဲဆိုတော့အဲ့ဒီနားလေးကိုတဲ့သူဝအုပ်ကုန်းပြီးတော့လေးလက်ထောက်ပြီးနွားတောက်တယ်လို့တဲ့ဥမာလေးတောင်ပါလာဟုတ်လားဝအုပ်ကုန်းပြီးတော့လက်ထောက်ပြီးတော့လေးလက်ထောက်ပြီးတော့ဗဇက်နဲ့အဲ့ဒါကိုဒီတိုင်းလေးရေနောက်တော့မှဆိုလို့တကယ်တင်းတင်းကဂရုစိုက်ပြီးတော့အဲ့ဒါလေးကိုမရရအောင်အစာကြည့်အောင်တောင်းရအဲ့လိုပဲတစုံတစ်ယောက်ကိုမုန်းနေပြီဆိုရင်အဲ့ဒီလူကငါလည်းမကောင်းဘူးရေကလည်းမကောင်းဒါပေမဲ့လို့တခါတည်းမှာသူ့မှာစိတ်ကြည်နေတာလေးကိုဗာလေးပြီးတော့ရှိတဲ့ကေအဲ့လိုဆိုရင်အဲ့ဒါလေးကိုပဲမရမကစဉ်းစားပြီးတော့တော်ပါသေးဆိုပြီးကိုယ့်ရဲ့စိတ်ထဲမှာဖြစ်နေတဲ့အမုန်းတရားတွေကိုနေပါအောင်ရှော့ချပေးရမယ်ဥပမာနဲ့ရှက်ရှိသွားတယ်သုံးရရှိသွားတယ်ဟောနောက်၄ခုမြောက်မုန်းစရာကောင်းတဲ့လူလာပြီဟုတ်လားအဲ့ဒီလူကတော့ကာယကလည်းမကောင်းဘူးဝစီကအကျိုးကလည်းမဟုတ်ဘူးတခါတည်းရလေးတောင်စိတ်ကြည်နေမှုတို့မှမရှိဘူးမရဘာမှကောင်းတာလုံးဝရှာလို့မရတော့ဘူးဆိုကြပါစို့ဆက်ကြပါဒီလိုလူကလည်းမရှိတဲ့ဘူးလားရှိတဲ့တယ်နော်ဟုတ်လားဒါကိုယ့်ဘဝမှာအဲ့လိုလူမျိုးကိုမုန်းမိပြီဆိုကြပါစို့အဲ့လိုဆိုရင်ကိုဘယ်လိုလုပ်မလို့အကာယကလည်းပဲကောင်းလိုက်တာလို့တွေးရတဲ့ဘဝမှာမရှိဝစီကလည်းမရှိအဲ့လိုဆိုလို့ရှိရင်ဟောဥပမာမထေရကြီးကဘယ်လိုပေးထားလဲဆိုတော့လူတရားမရွာတရားနဲ့တရားကလည်းအဝေးကြီးနောက်လန့်ကြီးကြပါလေးပြီးတော့အယောဂကနှိမ့်ဆက်လူဒုက္ခိတတရားသူ့ဘေးမှာပြုစုမဲ့လူလည်းမရှိဘူးကိုကြီးမဲ့လူလည်းမရှိဘူးမတရားလည်းကိုယ်လိုက်ပါဘူးရှေ့ဆက်သွားတဲ့ရွာလည်းအဝေးကြီးနောက်ကကျန်တဲ့ရွာလည်းအဝေးကြီးအစာရည်ကလည်းပြက်လက်ပြီးယောဂကလည်းနှိမ့်ဆက်နေတဲ့လူဒုက္ခိတတရားအဲ့ဒီလိုတရားကိုတွေ့မယ်ဆိုလို့ရှိရင်ကိုယ့်ရဲ့စိတ်ထဲမှာဘယ်လိုခံစားရမှာလဲများတော့ချင်းထိုက်တဲ့စိတ်ကောင်းတဲ့လူမျိုးရှိတဲ့လူမှန်ရင်တော့ဆောင်းရှောက်လို့တဲ့သဘောတနာတဲ့သဘောကတော့တေချာမဟုတ်ဖြစ်ပါတယ်ဟုတ်တယ်မဟုတ်လားတရားနဲ့တရားကလည်းအဝေးကြီးဒုက္ခလည်းရောက်နေတယ်ကုညီမဲ့သူလည်းမရှိလဲနေတယ်ဟောအနည်းဆုံးကိုယ်မကုညီနိုင်အောင်တောင်မှဆောင်းရှောက်တဲ့လူလေးတော့ပေါ်ပါစီဒါဆောင်းရှောက်တဲ့လူတနာတဲ့လူပဲလို့ဒီရှိကလေးတော့ပေါ်လာတယ်အဲ့လိုပဲစောစောကပြောရရင်ဘာမှကောင်းကွက်ကိုရှာမတွေ့တော့အောင်ဆိုးသွမ်းတဲ့လူသိပြီဆိုရင်တော့ဟုတ်လားဟောဒီလိုဟာဒီတိုင်းလာဆက်သွားနေရင်တော့အပေလေးပုံဆိုရင်အင်မတန်ဆင်းရဲတဲ့ဘဝတွေကိုရောက်တော့မှာပဲဒါကြောင့်သူ့ရဲ့ဒီအခုပြုမှုလေးတွေဒီအပြောစလေးတွေပြုပြင်သွားရင်တော့တော်တော်ကောင်းပါပဲလို့သူ့ကိုစောင့်ရှောက်လို့တဲ့သဘောတနာတဲ့စိတ်ကိုထားတဲ့သဘောဖြစ်အောင်ကြိုးစားရမယ်။ဒါကြောင့်ဒီတော့တော်တော်လို့တကယ်စောတော့ကလူဒုက္ခိတကိုတွေ့ရင်ဒီကတော့အရှင်တို့ရုပ်တရက်တော့တနာတဲ့စိတ်ပေါ်တတ်ကြပါဟုတ်လားတကယ်စဉ်းစားကြည့်မယ်ဆိုရင်စောတော့ကတကယ်ဉာဏ်ဖြစ်တဲ့အကောင်းတဲ့လူကအဲ့ဒီလူဒုက္ခိတတဲ့တောင်မှတစ်ချိန်မှာကြီးကျယ်တဲ့ဒုက္ခကိုမရနိုင်ဘူးလားရနိုင်တယ်သူကပို့ပြီးတော့တနာစရာကောင်းတယ်ဆိုရင်တနာစရာကောင်းတယ်လို့ပြောမယ်ဆိုရင်ပြောလို့မရဘူးလားဒါပေမဲ့ကိုကမြင်အောင်ကြည့်တဲ့ဖို့တော့လိုမှာပေါ့ဟုတ်ရဲ့လားဒါကြောင့်ပြေးလိုက်ပေါ်တော်လို့ဘာမှကောင်းကွယ်ရှာမရတဲ့လူဆိုရင်တော့လူဒုက္ခိတတယောက်ရဲ့အပေါ်မှာနော်တနာတဲ့သဘောဆောက်ရှောက်တဲ့သဘောမျိုးဖြစ်အောင်ကြိုးစားတဲ့လိုမျိုးသူ့ပုံမှာလည်းအဲ့လိုဖြစ်အောင်ကြိုးစားရမယ်နော်ရှင်သာရိပုတ္တရာအဲ့လိုဥမာပေးတယ်။နောက်၅ခုမြောက်ကတော့ကိုမုန်းတဲ့ပုဂ္ဂိုလ်ကနော်ကာယကအပြုမှုလည်းကောင်းတယ်ဝစီကအပြောဆိုလည်းကောင်းတယ်ဟုတ်လားစိတ်တွေလည်းကြည်ကြည်နေရှိတယ်ဟုတ်လားအဲ့လိုလူမျိုးကိုလည်းဒါကတော့ဦးဇင်းတို့တွေကမုန်းရင်မုန်းတယ်မရှိဘူးလားရှိတယ်နော်ဒီခါလေးသူကမုန်းစရာကောင်းလို့မုန်းတာမဟုတ်ကိုကမုန်းရင်လို့ကိုမုန်းနေတာတကယ်လည်းကိုယ်အလိုမကြည့်လို့ကိုမုန်းနေတာလည်းမရှိဘူးလားအဲ့လိုဆိုရင်တော့သူ့ရဲ့ဒီချက်ကိုပဲစဉ်းစားလိုက်မုန်းစရာကောင်းနေတာမတွေ့ရဘူးအဲ့လိုဆိုရင်တော့သူကတော့မြဲမြဲဆန်းဆန်းဉာဏ်မျိုးက
ကြောက်သွားနိုင်တယ်အဲ့ဒါကိုကျတော့တတိယကဘယ်လိုဥပပေးနိုင်လဲဆိုတော့ရေစာတဲ့လူတယောက်တော်ရဲကိုရောက်တော့အင်္ဂါအေးတဲ့ကြည်လင်တဲ့ကြာမြင့်၅ပါးနဲ့ပြည်စုံတဲ့အရေးအဝါဒကောင်းတဲ့ရေကန်ကြီးတွေကိုတွေ့တယ်ရေမော်တွေဖုံးနေရတဲ့ပြည်စရာမလို့အရင်နဲ့ပေါက်လိုက်ရုံပဲချိုးလိုက်ရုံပဲကြိုက်တဲ့နေရာကနေကြိုက်လို့တောက်တဲ့လို့ချိုးချမ်းသာလို့ပဲရတယ်အဲ့လိုပဲပုံမုံနေတဲ့တချို့ပုဂ္ဂိုလ်တွေဟာအပြောဆိုလည်းကောင်းတယ်အလုပ်တိုင်းလည်းကောင်းတယ်စိတ်တော်လာတွေလည်းကောင်းနေတယ်ဆိုရင်တော့ဒါဒီအချက်ကိုပဲစဉ်းစားလိုက်ရင်မျိုးမပြည့်ရအကြောင်းမရှိဘူးဒါကြောင့်ပြေတော့ပေါင်းတော်လို့ရန်မျိုးဖြစ်ရောက်နေဘယ်နှမျိုးလို့၅မျိုးဟုတ်လားပတ်သက်ကိုသင်္ကန်းချုပ်တဲ့ရဟန်းတော်လို့ဟုတ်လားရေမော်တွေဖုံးနေတဲ့ရေကန်တွေကရေကိုရေမော်ကိုပြေးပြီးတော့တောက်တဲ့လူလို့နွားချီယာကိုထဲကရေကိုပုံးပြီးတော့တောက်တဲ့လူမျိုးဟုတ်လားပြီးတော့ဘာလို့ဘာမှကြည်လင်များကိုရှာမတွေ့တော့ဘူးဆိုရင်တော့လူဒုက္ခိကတို့သဘောထားပြီးတော့တဏှာရဲ့စိတ်ဆောင်းဆောင်းတဲ့စိတ်ကိုငြိုရမယ်ဟုတ်လားအကုန်လုံးပေါင်းနေတဲ့လူကိုမုန်းမိတယ်ဆိုရင်တော့နော်သူ့ရဲ့ကောင်းတာတွေကိုဘယ်နာတော့ပဲစဉ်းစားအလွယ်တကူစဉ်းစားကြပြီးတော့ကြည်ရောက်တော့တဲ့အကြောင်းရှိတယ်အဲ့တော့ဦးဇင်းတို့အနှစ်ချုပ်ပြီးတော့ပြောရမယ်ဆိုလို့ရှိရင်ဘာတွေ့ရမလဲဆိုတော့ကောင်းဘွက်ကိုမြင်အောင်ကြည့်ရပါပဲဟုတ်လားကောင်းဘွက်ကိုရှာမြစ်တာမမြစ်တာရဲ့အကြောင်းတရားဟာအဲ့ဒီကောင်းမြတ်မှုမြင်အောင်ကြည့်နိုင်တာကောင်းတာကိုတွေ့အောင်မြင်အောင်ကြည့်နိုင်ရင်မြစ်တာတော့ဟာအလိုလိုဖြစ်တယ်မကောင်းတာကိုမြင်အောင်ကြည့်မယ်ဆိုရင်တော့ဒေါသတော့ဟာအလိုလိုဖြစ်တယ်ဒါကြောင့်ပြီးတော့ကောင်းတယ်လူဆိုတာကများသောအားဖြင့်သူ့ကိုယ်ကိုကောင်းမှုမကောင်းမှုတွန်းတွဲပြီးတော့နေတာပါဟုတ်လားအဲ့ဒါကမုန်းတာနဲ့ကောင်းတာကြီးရွေးကြည့်နေတယ်ဆိုရင်တော့ကိုယ့်ရဲ့အမုန်းတရားတွေကကြီးထွားလာတယ်နော်ဒါကြောင့်ပြီးတော့ကောင်းတယ်လူကောင်းတာလေးကိုလေ့ကျင့်ပြီးတော့ကြည့်တဲ့ပုံမလို့လားလို့လေအဲ့ဒါဦးဇင်းတို့အချစ်အမုန်းကိုဘယ်လိုဖေရှားမလဲဆိုတာနေရာပါဒါအမုန်းကိုဖေရှားရင်းနဲ့ပတ်သက်ပြီးတော့အထောက်အကူပြုနိုင်တယ်ဒါဦးဇင်းတို့ပြောလိုက်တာဟုတ်လားမိဂ္ဂတရားကိုစောင့်ချပြီးတော့ပွားရမယ်ဆိုလို့ရှိရင်လည်းအမုန်းတရားတွေကတစ်ဖြည်းဖြည်းနဲ့နည်းသွားနိုင်ပါဘလောက်မုန်းစရာကောင်းတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်ကိုယ်ကမြစ်တာကြအားကြီးမယ်ဆိုရင်မုန်းလို့မရဘူးဆိုတာမျိုးလည်းရှိတတ်သေးတယ်ဟုတ်ရဲ့လားဒါကြောင့်ပြီးတော့ပေါင်းတယ်တော့ဒီခါတလေကြာတော့ကိုယ်ကညံ့မုန်းနေလို့ကိုမုန်းနေတာလည်းရှိသေးတာဟုတ်ရဲ့လားဒါကြောင့်မိကောင်းဆိုဘက်ဆုံးတောင်းဆိုမှနေပြီးတော့မျိုးမျိုးသောဆင်းရဲဒုက္ခကိုဖြစ်စေနိုင်တယ်ဒီချစ်ချင်းမုန်းခြင်းကိုလျှော့ချနိုင်အောင်ကြိုးစားဖို့မလိုဘူးလားလိုတယ်ဒါကတော့ရှင်တို့ချစ်ချင်းမုန်းခြင်းနဲ့ပတ်သက်ပြီးတော့နော်မြတ်စွာဘုရားကအထူးပြုပြီးတော့ဒါလည်းဟောတာလေပြည်လေကြောင်းဒီလံကောင်းလေးတွေပေါ့ရေဘူးရာအဖြစ်ချစ်ချင်းမုန်းခြင်းကိုရုံနေသွားတယ်ဆိုရင်ပဋိပဒါဘာဝနာကိုအားထုတ်ရင်လည်းဒါထိထိရောက်ရောက်ကိုကြိုးကြည့်ပြုနိုင်ပါလေဘုရားတို့ပဋိပဒါဒေသနာကိုမြတ်စွာဘုရားဟောတဲ့နေရာမှာဒီကတော်လည်းရမှာပါကာယကာယ ानु ပတိဝိရတိအာတပိတံဇာနောတိမဝိနေယလောကိအဘိဓါဒေါမနတံဟောတာနော်ပဋိပဒါတရား၄ပါးကိုပွားများလို့ရှိရင်အဘိဓါဒေါမနတံနော်ဘိဓါဆိုတဲ့လောဘတရားချစ်ခြင်းတရားအတူတူပဲဟုတ်လားဒေါမနတဆိုတဲ့ဒေါသတရားအမုန်းတရားအတူတူပဲနော်အဲ့ဒီတရားတွေကိုဝိနည်းတိတ်ဆောက်ပြီးတော့နေနိုင်တယ်လို့မြတ်စွာဘုရားဟောတာဟုတ်လားဆိုလိုတာကတိဋ္ဌာန်တရားကိုပွားများရင်လည်းဒီလောဘဒေါသအဘိဓါဇာပါဒဟုတ်လားအဘိဓါဒေါမနတချစ်ခြင်းမုန်းခြင်းဒီတရားတွေကိုဖိရှားနိုင်တယ်လို့မြတ်စွာဘုရားအဓိကဟောတာဟုတ်လားဒါပေမဲ့တိဋ္ဌာန်တရားရဲ့ပတ်သက်ပြီးတော့ဦးဇင်းတို့အလုံးမှတ်သားဖို့လားကြားဖို့တော့များတာတွေကများနေတဲ့အတွက်ကြောင့်ဦးဇင်းတို့ကဆိုတော့ကအထူးပြုတာလေးကိုပြောလိုက်တာနောက်အတုပဘာဝနာဆိုတာလည်းတကယ်တည်းကတော့သတိပဋ္ဌာန်ဘာဝနာထဲမှာအကျဉ်းဝင်လို့လားဝင်နေနော်ဒါကြောင့်ဒီတော့ကောင်းတဲ့တော်တို့အပြည့်စုံသောချစ်ချင်းမုန်းခြင်းကိုဖိရှားဖို့အတွက်ဒီလမ်းကိုပြောပါဆိုရင်တော့သတိပဋ္ဌာန်ဘာဝနာတရားကိုပြောရလိမ့်မယ်ဟုတ်လားဥက္ကဋ္ဌမှာဖြစ်နေတဲ့သဘောဝတရားတွေကိုဖြစ်တိုင်းတတိဥစီပြီးတော့တိနေတဲ့အလေးအကျင့်ကိုဆိုရမယ်ဒီသတိပဋ္ဌာန်ဘာဝနာကိုပေါင်းများအထောက်မှုများလေအခန္ဓာရဲ့အကြောင်းဘဝရဲ့အကြောင်းလောကရဲ့အကြောင်းကိုအမှန်တိုင်းပြည့်မြင်မှုများလေဖြစ်ပြီးတော့ချစ်ချင်းမုန်းခြင်းတရားတွေကတဖြည်းဖြည်းနဲ့ယုံနေသွားမယ်ဆိုတာကတော့အမှန်ပဲဟုတ်ရဲ့လားတကယ်တမ်းမှာချစ်ချင်းမုန်းခြင်းတွေဘာကြောင့်ဖြစ်နေတာလို့ဆိုရင်လောကရဲ့အကြောင်းခန္ဓာရဲ့အကြောင်းဘဝရဲ့အကြောင်းကိုအမှန်တိုင်းမသိရချစ်ချင်းမုန်းခြင်းဆိုတာဖြစ်တာပါဟုတ်တယ်မဟုတ်လားတဲ့ပြောရရင်ချစ်စရာလို့ထင်လို့ချစ်တယ်မုန်းစရာလို့ထင်လို့မုန်းတယ်တကယ်လောကတကယ်သဘောဝတကယ်ခန္ဓာရဲ့သဘောမှာချစ်စရာဆိုတာလည်းမရှိဘူးလို့ဆိုတယ်မုန်းစရာလည်းမရှိဘူးလို့ဆိုတယ်ဘာပဲရှိလို့ဆိုတော့ဖြစ်ချင်းပြည့်ချင်းဆိုတဲ့သဘောဝတရားလေးရှိဟုတ်တယ်မဟုတ်လားအဲ့တော့တကယ်တမ်းကဒါမှမဟုတ်လို့
လောကရဲ့အကြောင်းခန္ဓာရဲ့အကြောင်းကိုအဲ့လိုမျိုးတကယ်ဖြစ်ချင်းပြည့်ချင်းမျှတာရှိရဆိုတဲ့အဆင့်ကိုမြင်အောင်သတိပဋ္ဌာန်တရားကိုပေါ်များအထုတ်နိုင်မယ်ဆိုရင်ချစ်စရာလို့မထင်တဲ့အတွက်ကြောင့်ချစ်ချင်းလည်းဖြစ်စရာအကြောင်းမရှိမုန်းစရာလို့မထင်တဲ့အတွက်ကြောင့်မုန်းခြင်းလည်းဖြစ်စရာအကြောင်းမရှိဟုတ်တယ်မဟုတ်လားတရားကြီးတို့ငယ်ငယ်တုန်းကနောက်ဆရာကြီးဥပဒေရွတ်ရွတ်ပြီးတော့ဟောနေတာဒီနားထဲမှာမကြာခဏကြားရောက်ပြီးတယ်ဒါကြောင့်အမှတ်ရရင်လည်းရွတ်ရွတ်ကြားရတယ်ပေါ့ဆရာကြီးကပြောတာလို့ဆိုတော့ယုံနာဆိုတာသဘောလေးပဲတဲ့သဘောလေးရဲ့ဆိုးကောင်းမရှိကြံ့ကုန်မပေါ်တဲ့ဟောအဖြေရတယ်နော်ယုံနာဆိုတာဘာလဲတော့ယုံနာဆိုတာသဘောလေးပဲသဘောလေးရဲ့ဆိုးကောင်းမရှိကြံ့ကုန်မပေါ်တဲ့ကြိုက်တယ်ဆိုတာဖြစ်တယ်ပြောတာမုန်းတယ်ဆိုတာခဏပြောတဲ့အမုန်းတရားဟုတ်တယ်မဟုတ်လားဒါကြောင့်ဒီယုံတဲ့သဘောဝတရားကိုသဘာဝတရားထိစိုက်အောင်တရားမလို့ကြည့်တဲ့တတိကိုအဓိကနေရာမှာထားပြီးတော့သတိပဋ္ဌာန်ဒေသနာနည်းနဲ့ကြိုးစားအထုတ်နိုင်တယ်ဆိုလို့ရှိရင်ဒီနိုင်တဲ့သဘောသဘာဝဖြစ်တဲ့အနိစ္စဒုက္ခအနတ္တကိုသိမြင်ပြီးတော့ချစ်ချင်းမုန်းရင်တရားတွေနေပါမသွားနိုင်ဘူးလားနေပါသွားနိုင်တယ်နော်ဘာပဲဖြစ်ဖြစ်တည်နေမနေပါဘူးဆိုရင်ဒီအနိစ္စလက္ခဏာကိုပဲရှင်းရှင်းလင်းလင်းထဲထဲဝင်ဝင်တကယ်သိတယ်ဆိုလို့ရှိရင်ချစ်ချင်းမုန်းရင်တရားတွေနေပါသွားမှာတော့အမှန်ပဲဒါပေမဲ့လို့လည်းကောင်းကောင်းနားလည်ပြီးတော့ကောင်းကောင်းလက်ခံနိုင်နိုင်တယ်လို့ဦးဇင်းယုံကြည်ပါတယ်ဟုတ်လားဒီဒါကြောင့်ပြည့်တဲ့ပေါင်းတော်တို့ဒီကနေ့ညတော့တနာရီနဲ့15မိနစ်လောက်အချိန်ယူပြီးတော့ဦးဇင်းတို့ချစ်ချင်းမုန်းရင်နဲ့ပတ်သက်ပြီးတော့ပြောလိုက်ပါဟုတ်လားတရားကောင်းကြီးလေးကိုပေးထားတယ်ချစ်ချင်းမုန်းရင်လွတ်ရောက်ခြင်းဟုတ်လားအဲ့ဒါပြောလိုက်တဲ့အကြောင်းအရာကအကျဉ်းများဖြင့်၃မျိုးပေါ့နော်ချစ်ချင်းမုန်းရင်ဟာဘာကြောင့်ဖြစ်လာလဲဆိုတဲ့အကြောင်းတရားမချစ်ချင်းမုန်းရင်ဖြစ်လာရင်ဘာတွေဆက်ဖြစ်လာပါလဲဆိုတဲ့အကျိုးရတဲ့ပိုင်းဆိုင်ရာအကျိုးတရားဟုတ်လားဒီချစ်ချင်းမုန်းရင်ကိုကျော်တဲ့သွားအောင်ပပျောက်သွားအောင်ဘယ်လိုကြိုးစားအထောက်ကြမလဲဆိုတဲ့လွတ်မြောက်ကြောင်းနေလံပိုင်းဘယ်နှမျိုးပြောလိုက်တော့၃မျိုးပြောလိုက်နော်ချစ်ချင်းမုန်းရင်ရဲ့အကြောင်းတရားတွေဘာတွေကိုတွေ့ရတော့အလိုဆန္ဒကိုယ့်ရဲ့အလိုဆန္ဒကြည့်ရင်ချစ်မယ်အလိုဆန္ဒမကြည့်ရင်မုန်းမယ်နောက်တစ်ချက်ဘာတွေ့ရလဲချစ်ချင်းမုန်းရင်ရဲ့အကြောင်းတရားတွေချစ်ချင်းမုန်းရင်ပဲပြန်ပြီးတော့ဖြစ်နေတာတွေလည်းရှိတယ်ချစ်ချင်းမုန်းရင်ကြောင့်ကိုပဲချစ်ချင်းမုန်းရင်တွေကဆက်ပြီးတော့ကြည်ရပြန်ဖြစ်နေတာရှိတယ်ဒါလေးလည်းအမှတ်ရမယ်ချင်းပါနော်ဒါကတော့ဦးဇင်းတို့ချစ်ချင်းမုန်းရင်ရဲ့အကြောင်းတရားပိုင်းပေါ့ဟုတ်လားအကျိုးတရားအနေနဲ့ဘာလို့ဆက်ဖြစ်လို့ချစ်ချင်းမုန်းရင်ဖြစ်ရင်မနာလိုခြင်းဝန်တိုခြင်းဖြစ်ပြီးတော့ဘေးအန္တရာယ်ဖြစ်တယ်နောက်အထူးသဖြင့်ချစ်ချင်းဖြစ်ရင်စိုးရိမ်နေဘေးတွေဖြစ်တယ်မုန်းရင်ဖြစ်ရင်တော့အကြီးအကျယ်ပူလောင်ရတာဆင်းရဲရတာတွေဆက်ဆက်မှုတွေအများကြီးဖြစ်နေတယ်အချစ်ချင်းမုန်းရင်ရဲ့အကျိုးတရားနော်ဒီလိုဆိုရတဲ့ချစ်ချင်းမုန်းရင်ကိုနော်လုံရောက်ခြင်းနဲ့ဒီချစ်ချင်းမုန်းရင်ကလုံရောက်ခြင်းနဲ့ဆိုလို့ရှိရင်ဘယ်လိုကြိုးစားအထောက်အပံ့တော့နော်အတုပဘာဝနာကိုပေါင်းရတဲ့ချစ်ချင်းအတွက်ဟုတ်လားမုန်းရင်အတွက်ကတော့စောစောကပြောရတဲ့ရန်ရိုးဖြောင်းလေးတွေကိုသိလာပြီးတော့မေတ္တာတရားကိုကြိုးစားပြီးတော့ပွားများရရတယ်နော်အဲ့ဒါရဲ့အနှစ်ချုပ်ရပြောမယ်ဆိုရင်တော့ချစ်ချင်းမုန်းရင်ကိုဖေရှားဖို့အတွက်လုံရောက်ဖို့အတွက်တိရိစ္ဆာန်ဘာဝနာကိုပွားများအထောက်ရတယ်ဒါဥစဉ်ဒီနေ့ညပြောရတဲ့တရားဒေသနာရဲ့အနှစ်ချုပ်ဆိုနိုင်မို့လားဆိုရင်ဒါကြောင့်ပြေကပေါင်းတော်တို့ဒီအနှစ်ချုပ်အပြင်ပြောရမယ်ဆိုရင်တိရိစ္ဆာန်ဘာဝနာကိုပွားများအထောက်ပြီးတော့နောက်ချစ်ချင်းမုန်းရင်ကိုဖြိုနိုင်အောင်ကြိုးစားနိုင်ကြရဲ့ဘုသူတော်ကောင်းတွေဖြစ်ကြပါစီနောက်ဆုံးချစ်ချင်းမုန်းရင်ကလွတ်မြောက်အောင်ကြိုးစားနိုင်ကြတဲ့မဲ့ညာဘုရားမြတ်လေးကောင်ကိုမျက်မှောက်ပြုနိုင်ပြီးအထိကြိုးစားအထောက်နိုင်ကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေလို့ရှင်တို့ဆန္ဒပြုပြီးတော့နော်ချစ်ချင်းမုန်းခြင်းလွတ်မြောက်ခြင်းဆိုတဲ့တရားကိုပြတာပို့ပြီးတော့ဆုံးဖြတ်နေပါနော်ဘဝတုသဗ္ဗမင်္ဂလာရကံတုသဗ္ဗဒေဝတာသဗ္ဗဗုဒ္ဓလူပါဝိနတရာဒုက္ခိဝန္တုတိဘဝတုသဗ္ဗမင်္ဂလာရကံတုသဗ္ဗဒေဝတာသဗ္ဗဓမ္မလူပါဝိနတရာဒုက္ခိဝန္တုတိဘဝတုသဗ္ဗမင်္ဂလာရကံတုသဗ္ဗဒေဝတာသဗ္ဗသံဃာလူပါဝိနတရာဒုက္ခိဝန္တုတိဒီလိုပါလေတရားနာပိဋကပေါင်းတော်ဒုစရအလုံးစုံတတ္တဝါနန္ဒရေကသာဝတိကလာလုံးကြီးလောကဓာကောင်းစွာမြတ်မင်္ဂလာဝဝတိဘဝတုကောင်းစွာမသွေဖြစ်တော်မူကြပါစေတည်းသာဝတိဝဒမိမိတို့ခန္ဓာကိုယ်မှာစောင့်ကြနေကြဘုံတော်တမိမိတို့ဒီမှာစောင့်ကြနေရဘုံတော်တမိမိတို့တာနာမိမိတို့လောကမှာစောင့်ကြနေရဘုံတော်ဉာဏ်ပညာကောင်းတဲ့ပေါတုကလည်းပဲရိုက်ခံလူကောင်းစွာမသွေဆောင်ရှုံးတော်မူနိုင်ကြပါစေတည်း
သာဝရတုဝဝေနကိငါဝါဒုတေစုမကပွင့်တော်မူကြတဲ့သုတတော်ဘာပဲရေကိုယ်တော်မြတ်တို့ရဲ့ဘုဒ္ဓေသောအာနုဘောတော်တို့ရ၎င်းသာဝရတုဝဝေနဗေဒိတံဘုဒ္ဓရဲ့နိဗ္ဗာန်ပြည့်စုံသောရှင်တော်တရားတော်မြတ်တို့ရဲ့ဘုဒ္ဓေသောအာနုဘောတော်တို့ရ၎င်းသာဝရတုဝဝေနဗေဒိတံလေးရောက်ခဏတန်လေးရောက်သောရှင်တော်ရိယတဟာရှင်မြတ်တို့ရဲ့တော်တေလဘုဒ္ဓဝါဒီကိုပြင်ညာဘုဒ္ဓရဲ့ပြည့်စုံတော်မူရတဲ့သမုဒိတံကအရှင်ကောင်းရှင်ရပေါင်းတို့ရဲ့ဘုဒ္ဓေသောအနုဘောတော်ရ၎င်းဗราဏေယောညပါတေကမဆိုင်ချင်းရှိတိုင်းချင်းရှိတိုင်းဒုတိကိုစိတ်တရားခြင်းမှာချမ်းသာရရှိကြဘုဒ္ဓေဘဝတုကောင်းစွာမသွေဖြစ်တော်မူကြပါစေတည်း